ညမှာလည်းအသက်ရှင်တဲ့ဘုရားရဲ့တော်တော်တရားစကားများကိုဒီကလေးလာတယ်လို့သင်ခေါ်ပြီးရရှင်နာမှာကိုရှိစွာချီးမွမ်းပါတယ်။ဒီလိုကြတာတစ်ပိုင်းကိုကျွန်တော်စပေးချင်ပါတယ်။ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး7ပိုင်းနဲ့တစ်ကိုပြန်ဖတ်ချင်ပါတယ်။ညီကိုတို့တင်တို့သည်ဝိညာဉ်စုကျေးဇူးအကြောင်းအရာကိုမသိပဲနေစေခြင်းကငါအလိုမရှိ။ညီကိုတို့တင်တို့ဒီဝိညာဉ်စုကျေးဇူးအကြောင်းအရာကိုမသိပဲနေစေခြင်းကငါအလိုမရှိဘုရားကရှင်းပါပေးပါစေ။အာမင်။ဒါသာအနန္တဖြစ်ပါတယ်။အဖဘုရားကိုရောကိုကျေးဇူးတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။တရှင်တဲ့မြတ်တော်မှာတမင်ချီးကပ်တော်မှာအသက်ရှင်တဲ့ဘုရားသခင်တော်တော်တရားစကားများကိုဒီပါလေးလာစီရင်လုံးသွင်းနိုင်ဖို့အတွက်အခွင့်အခါနဲ့ချင်းနိုင်ကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှိခိုးချီးမွမ်းပါတယ်။တမန်တရားနဲ့ပြည့်စုံကြွယ်ဝတဲ့တန်ရှင်းသောဝိညာဉ်တော်ဘုရားသခင်တမန်တရားကိုဝေငှနေတဲ့ကုလိုချိန်တိုင်းမှာအတူပါရှိပြီးတော့မှတရားတော်မှာနည်းနည်းသောအရာအံ့ဖွယ်သောအရာများကိုနားလည်နိုင်မှမိအကြောင်းလေးပြဖွင့်ပြသုံးတဲ့ဒီစောက်မှာဖြစ်လို့ခြေတော်ကောင်းကိုချီးမွမ်းပါတယ်။နောက်ချက်တဲ့ကြောင့်လည်းများကိုယေရှုပြည့်ရဲ့တော်နာမနဲ့စကားနဲ့ဖေရှားဖြစ်ပါတယ်။ဘုံနာမှာတရားထင်ရှားစေဖို့ချိန်တိုင်းကိုလက်တော်နဲ့ဆက်ကပ်တဲ့အခါမှာယေရှုပြည့်ရဲ့တော်နာမနဲ့ချီးမွမ်းတဲ့စက္ကအနံ့ပါတယ်။အပ္ပချာတော်မြတ်စွာဘုရားရှင်။အာမင်။မနေ့ကသင်ခဲ့တဲ့သင်ခန်းစာရဲ့အဆက်ကလေးကိုကျွန်တော်ဆက်ကြည့်ဖို့ဖြစ်ပါမယ်။မနေ့ကကျွန်တော်တို့နံပါတ်1အနေနဲ့ပါခေါင်းစဉ်တက်ခဲ့တယ်။ကဲမနေ့တသဘောဝိညာဉ်တော်နဲ့ဝိညာဉ်စုကျေးဇူးများအောက်ပါနော်။ဘေးကောင်းစဉ်နံပါတ်1ဟုတ်ပြီသိရှိရမည့်အရာများအဲ့မှာကျွန်တော်5ချက်လောက်ကျွန်တော်ပြောသွားတယ်နော်။ကျွန်တော်ဘာလို့ဆွေးနွေးခဲ့လဲဟုတ်တယ်ရှင်ဘောလို့ကဘာပြောလဲဝိညာဉ်စုကျေးဇူးအကြောင်းများကိုသင်တို့မသိပဲနေစေခြင်းကငါတို့မရှိဘူး။ဒါကြောင့်ဝိညာဉ်စုကျေးဇူးဆိုတာတန်ရှင်သောဝိညာဉ်တော်ကိုရထားတဲ့အဘယ်မီသောခရိယာမဆိုဘာဖြစ်ရမလဲကျွန်တော်တို့မနေ့ကဆွေးနွေးခဲ့တယ်ယေရှုခရစ်တော်ကိုဘုရားသခင်ကကယ်တင်ရောက်တဲ့အချိန်မှာပြီးတဲ့အခါမှာခရစ်တော်နဲ့အတူသာရတက်ပါလို့လေ။ဒါတော့ရတော့သူသည်ကြောင့်သာရသားတော်ကိုရတော့သူသည်သာရတက်ရထိုနည်းတူပဲဘောင်းငယ်ဖြစ်တဲ့နေ့မှာတန်ရှင်သောဝိညာဉ်တော်ကိုရတဲ့အခါမှာတန်ရှင်သောဝိညာဉ်တော်နဲ့အတူဝိညာဉ်စုကျေးဇူးတွေပါဖြစ်တယ်။ဒါကြောင့်တန်ရှင်သောဝိညာဉ်တော်တစ်စိတ်ခတ်ခံရတဲ့သူတန်ရှင်သောဝိညာဉ်တော်ကျင့်ဝတ်ခြင်းကိုခံရတဲ့သူတန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံပေးခြင်းကိုခံရတဲ့အဘယ်မီသောယုံကြည်သူမဆိုဝိညာဉ်စုကျေးဇူးပါဖြစ်တယ်။ဒါကြောင့်ရှင်ဘောတော်ကပြောတယ်ကျွန်တော်မနေ့ကလည်းပြောတယ်မရှိတာချက်ကျွန်တော်တို့ကဝိညာဉ်စုကျေးဇူးမရှိတဲ့ပြဿနာမဟုတ်ဘူးကြာယုံကြည်သူကဝိညာဉ်စုကျေးဇူးဘာရှိလို့ရှိမှမသိတဲ့ပြဿနာဒါကြောင့်အသင်းတော်တွေဘာလို့အောင်မြင်သင့်တဲ့တော့မအောင်မြင်လဲဆိုရိုးလေးပါပဲအသင်းတော်ဘုရားသခင်ပေးထားတဲ့ဝိညာဉ်စုကျေးဇူးတွေကိုမသိတဲ့အတွက်နားမလည်တဲ့အတွက်ကြောင့်ဘာမလုပ်နိုင်လဲယုံကြည်သူတွေကကိုရတဲ့စုကျေးဇူးကိုအသင်းတော်ထဲမှာချုပ်မသုံးတဲ့အခါမှာချုပ်သုံးရကောင်းမှမသိတဲ့အခါမှာအသင်းတော်ဒီအောင်မြင်မှုလမ်းကြောင်းပေါ်မှာရှိတဲ့ရှိအပ်ပါရဲ့နဲ့ဘာဖြစ်လဲအောင်မြင်သင့်တဲ့တော့ဘာနဲ့ပါကြည့်လဲဆိုရင်ဒီမှာလဲဒီနိုင်ငံမှာရောက်တဲ့လူတွေကိုသိပါလိမ့်မယ်မိသားစုစုမှာတယောက်ချင်းရဲ့လူအားခါနဲ့ရက်တည်တဲ့မိသားစုနဲ့မိသားစုဝင်တိုင်းအလုပ်လုပ်တဲ့မိသားစုဘယ်လိုနေလဲအိမ်ဝယ်ကားဝယ်တာဘယ်ရောက်ဖို့အဆင်ပြေလဲအဖေလုပ်တဲ့လူတယောက်ကပဲအဲ့ဒါကိုအလုပ်လုပ်တာအိမ်မှာအုပ်တမဘာလုပ်လဲတအုပ်တမခံစားစဉ်းစားကြည့်ကြောင်းနေတဲ့လူတွေရှိတယ်ဒီတွေကလည်းကလေးတွေကြောက်ကြောက်ဝေးတယ်ဗျအိမ်မှာပဲခံစားရတယ်ရေရှည်မှာတော့မဖြစ်နဲ့ဒါပေမဲ့အဖေလည်းအလုပ်လုပ်အမေလည်းအလုပ်လုပ်သားရှိတဲ့အလုပ်လုပ်သမီးရှိတဲ့အလုပ်လုပ်တဲ့အိမ်ထဲမှာ9ယောက်လောက်အလုပ်လုပ်ပြီးကျွန်တော်ရှိတယ်တော်တော်လေးပါဖြစ်တယ်တော်တော်လေးအဆင်ပြေနိုင်တယ်ဝိညာဉ်မှာအတိုင်းပါပဲအသေးတော်ထဲမှာလူ30လောက်ရှိပြီးတော့ဝိညာဉ်စုကျေးဇူးကိုသိပြီးသုံးတာ9ယောက်လောက်ဆိုပါစို့ကျန်တဲ့25ယောက်ကဝိညာဉ်စုကျေးဇူးကိုသိတယ်မသိဘူးသုံးလည်းမသုံးဘူးအဲ့ဒီမိသားစုကဘာဖြစ်လဲကြောက်ချင်းတယ်ဘုရားခင်အလုပ်အများကြီးလုပ်ချင်နေမဲ့ဘာဖြစ်လဲအလုပ်လုပ်လို့မရတဲ့အနေအထားတော့ဝိညာဉ်စုကျေးဇူးအကြောင်းကိုသိရမယ့်အရာဖြစ်တယ်ကဲနောက်တစ်ချက်ကျွန်တော်ဆွေးနွေးခဲ့တယ်ပါလေဒုတိယဘာပြောလဲညတက်တဲ့လူတွေဟုတ်ပြီတန်ရှင်သောဝိညာဉ်စုကျေးဇူးဆိုတာကိုလိုချင်တဲ့အတိုင်းရတာမဟုတ်ဘဲနဲ့ဖခင်ကသူ့အလိုတော်ရှိတယ်မှာလုပ်တာလေအဲ့ဒါလိုချင်တဲ့လူတွေမတတ်နိုင်ပြီးတဲ့လူတွေမတတ်နိုင်ဘူးဖခင်ကကျွန်တော်လိုချင်တာကျွန်တော်ကဥမာပြောမယ်ကျွန်တော်ဟာလားနမလက္ခဏာပြတဲ့စုကျေးဇူးလိုချင်ပါတယ်ကျွန်တော်နမလက္ခဏာစုကျေးဇူးပေးပါဖြစ်ချင်မှဖြစ်မယ်ဒါဖြစ်နိုင်တဲ့အရာပေါ့တောင်းလို့မှမရတာဘယ်လိုပေးရလဲဘုရားပြီးတယ်ဗျသူနဲ့ဒါနဲ့ကြိုက်မယ်သူနဲ့ဒါကြိုက်မယ်သူနဲ့ဒါကြိုက်မယ်သူနဲ့ကျွန်တော်မလေးကဗာနဲ့ဥပမာပေးဆို
ဘောလုံးအသိဉာဏ်နီးပြနေကျွန်တော်ပြောတယ်နော်ဘောလုံးနီးပြတစ်ယောက်မှာကစားသမားဟာဘယ်နေရာမှာဘယ်လိုကစားကွက်နဲ့စော့ရင်အဆင်ပြေလဲဆိုတော့ပါလို့လေဒီတရှလုံးကြီးတော့လေဘယ်အတင်းသူအတင်းသားဘယ်ဝင်ကြီးစုကြည့်သူနဲ့လိုက်ခတ်မလဲဆိုတာခဲ့တယ်ဒီအဲ့တိုင်းတော့ပြီးတာနော်နောက်တတိယချက်ကဲပြင်ချင်းရောက်တာမှန်ရင်အနည်းဆုံးစုကြည့်သူတစ်ခုတော့ပါခဲ့တယ်ဒါတတိထားမှာကစုကြည်စုတစ်ခုမှမရတဲ့ယုံကြည်သူမရှိနိုင်တယ်စုကြည်စုအားလုံးကိုတယောက်တည်းရထားတဲ့ယုံကြည်သူလည်းမရှိနိုင်ဘူး WYC ကတော့ဝင်စုကြည်စက်ကွန်မျိုးလို့ပြောတယ်ကျွန်တော်လည်းပြန်ကြမှာပဲကျွန်တော်တင်အဲ့ဒါကိုကျွန်တော်တို့တစ်ချက်ကြည့်အောင်ဘယ်နှခုလောက်ရှိမလဲဆိုတာဒါကျွန်တော်လည်းအတိအကျတော့ပြောဖို့ခက်တယ်ဘာလို့အနက်ဖွင့်ချမ်းတွေကတချို့ကနှစ်ခုကိုတစ်ခုပေါင်းလိုက်တာလည်းရှိတယ်သိအုပ်ဆရာဆိုတော့သိအုပ်နဲ့ဆရာနဲ့ပြောလိုက်တာရှိတယ်တချို့ကျတော့သိအုပ်တက်ဆရာတက်ဒါတော့ဟိုတချို့ကတော့ပြောစင်ဆရာကသိအုပ်မဖြစ်နိုင်ဘူးသိအုပ်တိုင်းကဆရာဖြစ်တယ်ပါစတာတီချာလို့ခေါ်တာသိအုပ်တိုင်းကတော့ဆရာလို့လုပ်တတ်တယ်ဒါပေမဲ့ဆရာလည်းကတော့ပါစတာမဖြစ်နိုင်ဘူးသိအုပ်တိုင်းကတော့ teaching လုပ်တတ်တဲ့လူတွေပဲဒါပေမဲ့ teaching လုပ်တတ်တိုင်းသိအုပ်ကျွန်တော်ရန်ကုန်မှာဆိုကျွန်တော်တွေ့ဘူးလေနော်ဆရာဝင်ဒါပေမဲ့အတင်းတော်ရဲ့ study system မှာကျတော့တင်တာရန်တော့တယ်နော်လူကတော့ဆရာဝင်လုပ်ကြတယ်အတင်းတော်ရဲ့လာစားတရားမှဟလာအတင်းတော်ရဲ့ဓမ္မအဝင်ဆောင်တော့မဟုတ်တာဗျဒါပေမဲ့ကျမ်းစာတင်တာရန်တော့တယ်သေယုတ်ဆရာကပုပ္ပင်မှာတရားဟုတ်ပြီဆရာဝန်က Bible study မှာဘာလုပ်လဲဥစားတယ်ကျွန်တော်တို့အမှုတော်လေးရောက်လာတာဆိုတော့ကျွန်တော်ဒီကိုတယောက်ရှိတယ်ဗျအခုသူ့ညီအိမ်မှာကျွန်တော်ကစနေနေ့တိုင်းပိတ်တာလုပ်နေတယ်သူဆိုရင်3လသင်တန်းတက်နေတဲ့လူတွေကတော့ဗဇက်အဟောင်းသားနဲ့သူတင်တာနားထောင်တာဘာလို့လဲဆိုသူက3လသင်တန်းသားဖြစ်တာပိုသင်တတ်တယ်သူကအတင်းတော်ရဲ့လူငယ်ဥက္ကဋ္ဌပဲတော့အဲ့တော့သူဘယ်လောက်ရှိပါလဲမတကာရှိတာ10တန်းအောင်တာစားစီပွားရေးဘက်ကသူပထမနှစ်လောက်ပဲရှိမယ်ဒါပေမဲ့သူကအတင်းတော်ဥက္ကဋ္ဌဆန်းလာတင်တာဝင်ကြီးအသီးအကြောင်းတွေတင်တယ်3လသင်တန်းသားတွေတော့သူစီရတယ်ဘာစတင်လိုက်ရတော့3လသင်တန်းသားတဲ့တော့ဟိုကျန်းစာတင်လိုက်တာဒါပေမဲ့သူကဒီနေ့ချိန်လည်းမလို့ဆောင်မဖြစ်ဘူးဒါကြောင့်ကျွန်တော်တို့က teacher တွေကြဟိုကျန်းစာဘာလို့လဲတင်ကြားရေးစုကြည့်စုပါဖြစ်တဲ့လူတွေရှိတယ်တချို့လိုဆရာဝန်ပဲစီချိုအားလည်းကိုင်တယ်တနည်းလိုနေတိုင်းဘိုက်လို့ဆောင်ကျန်းစာတင်တယ်ကျန်းစာတင်တာမှတော်တော်တင်တတ်တယ်လို့စစ်ပေါ့ပေါ့ဟိုကျွန်တော်တို့မန္တလေးအတင်းတော်မှာလည်းတိုင်းပဲမန္တလေးအတင်းတော်ကတိတ်အုပ်ဆရာရဲ့ညီကဆရာဝင်တိတ်အုပ်ဆရာခကြီးထွက်တဲ့အချိန်မှာအတင်းတော်မှာဥဆောင်မဲ့လူမရှိအဲ့ဒီဆရာဝန်ကအတင်းတော်ဥဆောင်တယ်အဲ့လိုနော်သွားလို့ပြောတယ်ကျန်တာပြင်ပေးတယ်တမျိုးတော့နားထောင်တော့တယ်နော်တိတ်အုပ်ဆရာတိုင်းကလာတဲ့သူတွေကျန်းစာတင်ရင်ဘာသာရေးလေတံပေါ့ဖုန်းကြီးလေတံထွက်တယ်လို့ပြောမှာပေါ့နော်အပြင်အရက်သားကျန်းစာတင်ရင်အရန်နားထောင်တော့တယ်အဲ့အတန်မပါဘူးသူကဟိုကျွန်တော်တို့ကြတော့ဟိုဒီထဲမှာနှစ်ပေါင်းများစွာကျင်လည်လာတော့ကျန်းစာယူပုံယူနည်းနဲ့စကားခင်းပုံခင်းပြီးရကျွန်တော်ကတော့ကျွန်တော်ထင်တယ်ဟိုလိုပုံမယ်ဘာသာရေးလောကပဲပုံမှာပေါ့နော်ဒီသေယုတ်ဆရာလုပ်ငန်းထဲမှာရှိနေတဲ့လူတွေပြောတတ်တဲ့စကားလုံးတွေကျွန်တော်ပါစက်ထဲမှာအများကြီးရှိတယ်ဒါပေမဲ့သေယုတ်ဆရာမဟုတ်ကြားကြမယ်မတက်သုံးလတင်တန်းလည်းမတက်တဲ့တာမန်အသင်းသားတစ်ယောက်ဖျားခင်ဝင်းကြီးစုကျေးဇူးပေးပြီးတော့မှကျန်းစာကိုနားလည်တဲ့ဘောပေါက်ပြီးသူ presentation လုပ်လို့ရှိရင်ဘာဖြစ်လဲမြတ်တဲ့သူကမထူအဲ့ဒါတော့စိတ်ဝင်စားဖို့ကောင်းတယ်ဟိုသူဘယ်လိုခင်းပြတော့လဲကျွန်တော်တို့ကတော့လည်းပါလဲကျွန်တော်နာမည်တော့မမှတ်မိတော့ဘူးဗျညီကိုတယောက်ရှိတယ်ခွဲချန်ပြပါကျွန်တော်တငယ်ချင်းကိုယ်တိုင်ကပြောတယ်ဗျဟာဆရာသူဖြေပြဩဝါဒစာကိုပြောသွားတာကျွန်တော်တို့တင်းအောင်ဆရာကြီးပြောတဲ့လမ်းကြောင်းလေးကိုမထူဘူးလေပုံစံတစ်မျိုးလေတကယ်ပုံစံတစ်မျိုးလေဟိုမရှိဘူးတဲ့ဟာဗျအခါမှမကြားဘူးတဲ့ဟာမျိုးဒါဖြစ်နိုင်တယ်ဆိုတော့စုကျေစုအနည်းဆုံးတစ်ခုသုံးဖို့အများအားလုံးမဟုတ်ဘူးနော်စုကျေစုအားလုံးရတဲ့သူပြပါဆိုရင်ယူဇာတိခံတဲ့ယေရှုခရစ်လို့ပြောလို့ရတယ်ယေရှုဘုရားကတော့စုကျေစုအားလုံးရှိတယ်ဒုတိယအများဆုံးပုဂ္ဂိုလ်ပြပါဆိုတော့ကမ္ဘာနာမည်ကြီးပုဂ္ဂိုလ်တွေထဲမှာယေရှုနဲ့အတူစည်ရင်းဝင်တဲ့ရှင်ပေါလုပဲပြောမှလည်းရှင်ပေါလုဘာလို့လဲဝင်စုကျေစုခပ်များများလေးပြကြောက်ရှင်တယ်သူကရတယ်နောက်ပိုင်းတော့ကျွန်တော်မတက်တတ်တော့ဘူးကြာနောက်ပိုင်းလူတွေကတော့ကျွန်တော်ဒီခေတ်ကလူတွေကတော့2မျိုးဖြစ်ရင်ဖြစ်မယ်3မျိုးဖြစ်ရင်ဖြစ်မယ်ဒါတော့ပြောလို့တော့မရဘူးဒါပေမဲ့အနည်းဆုံးတော့ပါလေနောက်တစ်ချို့ကမြင်လဲဆိုရင်ဥမာအသင်းတော်အကြီးကြီးတစ်ပါးဆိုပါစို့လူတစ်ထောင်လောက်ရှိတဲ့အသင်းတော်မှာဝိညာဉ်စုကျေးဇူးကိုပြပေးတဲ့အခါမှာဥမာစုကျေးဇူးအလူ20ပဲထားရအောင်ကျွန်တော်တို့စုကျေးဇူးအလူ20ကိုလူတစ်ထောင်ရှိတဲ့အသင်းတော်မှာဘုရားကပေးတဲ့အခါမှာစုကျေးဇူးကျူတဲ့လူတွေများနိုင်တယ်ဗျတအုပ်စုကပါအမျိုးစုဒါပေမဲ့အသင်းသား20လောက်ရှိတဲ့အသင်းတော်မှာဝိညာဉ်စုကျေးဇူးဘုရားပေးတဲ့အခါမှာတယောက်တည်းက2မျိုး3မျိုးလည်းဖြစ်သွားနိုင်တယ်သူကလူနေတာ
ဒါပေမဲ့သူလည်းစုကျေစုအမျိုး20လုံးဖယားသခင်ကရှိခိုင်းမဲ့အနေထားဖြစ်တယ်ပြောချင်တာဟိုအသင်းတော်တိုင်းမှာဘုရားကလိုအပ်တဲ့ဝင်စုကျေစုပါလို့လေဒါကြောင့်လူများရင်တော့တစ်မျိုးတည်းကိုအုပ်စုပါတီလိုက်အဖွဲ့လိုက်ဖြစ်မှာပေါ့လူနေရင်တော့တစ်ယောက်သေးကနှစ်ခုသုံးခုလည်းဖြစ်သွားနိုင်တယ်ဒါကိစ္စကတော့ဒီတန္တရအသင်းတော်တစ်ပါးမှာလုံလောက်တဲ့ဝင်စုကျေစုတော့ဘုရားပါလို့ထားတယ်သိထားတယ်အဲ့ဒါတော့သိထားတယ်ဟိုအရက်ကူကတော့ဝိုင်းမှာဆိုတာမဖြစ်နိုင်ဘူးကျွန်တော်မြန်မာပြည်မှာပြောတဲ့စကားချက်ပါလေပြီးရင်အားဒီပြည်တွင်းမှာရှိတယ်လို့ပြောတာဒေသနာအသင်းတော်ရဲ့လုံအပ်တဲ့ဝန်ကြီးစုကျေးဇူးကဒေသနာအသင်းတော်ထဲမှာဖြစ်နေတယ်မသိတာပဲဖြစ်တယ်ဗျရှိတယ်အဲ့ဒါကိုသိရဘာလို့လဲသိရတော့တော့ကဲနောက်ခုကြည့်အောင်ပါလေဝန်ကြီးစုကျေးဇူးကိုပြီးတာကိုယ့်ရဲ့ပုဂ္ဂလိကအတ္တတာအောင်မြင်ထင်ရှားဖို့မဖြစ်တယ်ဘယ်သူဘုံလဲအဲ့ဒါဒီထားကိုကျွန်တော်မနေ့ကရှန်ဆောင်ကြောင်းနဲ့ပတ်သက်ပြီးတော့ရှန်ဆောင်စုကျေးဇူးရမ်းများတယ်ဘာလို့လဲတော့မယ်သူ့ဘုရားပေးကြတဲ့စုကျေးဇူးသူ့အတွက်ကတော့စုကျေးဇူးခွန်အားပေါ့သူ့အတွက်ကဘုရားပေးတဲ့လက်ဆောင်အဲ့ခွန်အားကိုသူပြီးဘုရားနိုင်ငံတော်နဲ့သူ့လူမျိုးကျွန်ဘွားကထုတ်ပြဖို့မသုံးမဲနဲ့ဘာပဲသုံးတယ်မိမကိစ္စသူကြိုက်တဲ့ကောင်မလေးကိုသူများနဲ့ပေးစားတယ်ဒေါသထွက်တယ်ဘာလို့လဲရေခွေးတွေလိုက်ခန်းတယ်တချို့ကျမ်းစာပညာရှင်ရေခွေးမဟုတ်ဘူးတဲ့အဖွဲလိုက်ဖမ်းလို့ရဆိုခွေးအားတချို့လည်းခွေးအားလို့အဓိပ္ပာယ်ဖွင့်တာရှိတယ်ဖမ်းပြီးအမိချင်းချီပြီးပါလို့လဲမိတော့ချက်တော့မှလေခွင်းနေပြီးရှို့တယ်ညို့တကားကြီးဘာလို့လဲမတော့တောင်လုံးမယူပါတဲ့မိုင်မို့ဘူးတော့မြေမေလို့လည်းတေကာစမြေမေရိုးကိုယူပြီးလူတစ်ထောင်ဘာလို့လဲဒါမျိုးပဲဟိုစစ်ရမ်းကြီးတယ်ကောင်တော့သူဘယ်လိုပြောရမလဲဖျားပေးတဲ့စုလက်ဆောင်ကိုသူ့ရဲ့ပုဂ္ဂလိကပြဿနာဖြေရှင်းရေးမှာဘာလို့လဲတော့ချာတယ်ချာနောက်ဆုံးတစ်ခုကျွန်တော်မနေ့ကပြောခဲ့ပါတယ်နံပါတ်5နဲ့နောက်ဆုံးတစ်ချက်ကိုဘုရားသခင်ပေးထားတဲ့စုကျေးဇူးစုလက်ဆောင်ကိုလေ့ကျင့်ခံပထမစုကျေးဇူးရဲ့သဘောတဘာဝကိုလေ့လာရမယ်ကိုရထားတဲ့စုကျေးဇူးကိုလေ့ကျင့်ရမယ်ရှားလာရဲ့စုကျေးဇူးကလေ့ကျက်တဲ့အဆင့်ဖြစ်လာပြီလေ့ကျက်တော့စုကျေးဇူးကိုကျွမ်းကျင်ပိုင်နိုင်တယ်ဘာလို့နိုင်လဲအသုံးပြုနိုင်မှာဖြစ်ဒီနေ့တော့ကျွန်တော်နံပါတ်1မှာဘာအကြောင်းကျွန်တော်ပြောချင်လဲဆိုရင်ခြားနာချက်များလို့ပဲကျွန်တော်ကောင်းတင်ပြမယ်ခြားနာချက်များအောက်မှာနံပါတ်ကကြီးအနေနဲ့ကျွန်တော်ဒီစုကြည့်ပြီးနောက်မှကြည့်လိုက်စွမ်းရည်တတိနဲ့ဝိညာဉ်စုကျေးဇူးလို့ကျွန်တော်တပ်ပေးချင်ပါအဲ့ဒီခုလည်းမတူဘူးတူတယ်လို့နဲ့ဘာဖြစ်လဲမတူတဲ့အရာတွေကဲတော့ကျွန်တော်ကြည့်အောင်ချက်တော့ယောမဩဝါဒစာခန်းကြီး sorry တစ်ကောအခန်းကြီး7အပိုင်းငယ်17လောက်ဖတ်ပြပါဒီကွန်ရှိတဲ့များရုပ်ကိုသဘာဝတော်ဝင်တော်ဒီပြုပြင်တဲ့လူပြီးပြီးတော့အပြီးခါရတော့ခွင့်ကိုခလူတော်ရှိရတဲ့ဝေခယူပြေတော်မူ ကျေးဇူးတင်ပါတယ်ခဏလေးနော်အကျဉ်းစာလေးတစ်ချက်ကျွန်တော်ပေးချင်ပါတယ်ဓမ္မရာဇဝင်တတိယစာအခန်းကြီး9 300အခန်းကြီး9အပိုင်းငယ်73 74 300 ရပါပြီပါ ဆလမုန်တီလေလူကိုဆေလူ၍ဒူမျိုးမှခိရမျိုးကိုခေါ်လေ၏ထိုခိရမျိုးထိုခိရကနတလီအမျိုးမုတ်ဆုမသာဖြစ်၏သူ၏အဘကဒူအမျိုးသားပဒေတမဖြစ်၏တာတီလေဂျေဝါအလုခတ်သိန်းကိုလုံသက်တော်ညံပညာနှင့်ပြည့်စုံဖြင့်ဆလမုန်မြင့်ထံသို့လာ၍လူရှိသမျှကိုပြီးစီးစေ၏ခဲလန်းလို့ခေါ်တဲ့စွမ်းရည်တတိဟာစွမ်းရည်တတိဟာ
မွေခံတဲ့အရာဖြစ်ပြီးတော့ဝိညာဉ်စုကျေးဇူးကတော့ကျွန်တော်တို့လက်ခံရရှိတဲ့အရာဖြစ်ပါတယ်ဆိုရင်တတိအမွေခံတော့အရာဖြစ်ပြီးသူတို့နှစ်ခုကမတူဘူးတော်တော်ကျွန်တော်ကျမ်းစာဖတ်သွားတယ်300ဘယ်လောက်လဲ ခုနှစ် 300ခုနှစ် ဘယ်လောက် 73မှာဘယ်သူတွေ့ရလဲရှောလမုန်ဘိမန်တော်စောက်တဲ့အခါမှာခြေဝါအတတ်ပညာတွေကိုလုပ်တဲ့ပညာရှင်ဖြစ်တဲ့အဒီသမား ရှိတယ် ဟိရန်သူ့အဖေရော ပရိသမာโอเคပရိသမာ အဘမူကပတိသမားဖြစ်၏ပါးသည်လည်းခြေဝါအလုပ်ထပ်သိမ်းတို့ကိုလုပ်တတ်သောဉာဏ်ပညာနဲ့ပြည့်စုံတဲ့ဖြစ်တကယ်တော့အဘနဲ့သားနဲ့အတူတူပဲလို့ပြောချင်တာပြောချင်တာသူ့ဖေဒီအလုပ်ကိုလုပ်တဲ့အတွက်ကြောင့်သူအရွယ်ရောက်လာပြီးအကလုံးဝမ်းချောင်းလုပ်ငန်းလုပ်တော့မယ်ဆိုတဲ့အခါမှာအဖေရဲ့အလုပ်ကိုသားအမွေပါလုပ်တယ်ဒါတော့ဆိုရင်တတိယအမွေခံတော့အရာကျွန်တော်မြင်တယ်အပြင်ကလူကိုသင်ပေးတာနဲ့သူ့သားကိုသင်ပေးတာဆိုရင်သူ့သားကသင်တာပို့တတ်နိုင်တယ်ကြာကျွန်တော်မြင်တယ်ဘာလို့လဲသူ့ရဲ့အသွေးအသားထဲမှာဒီထဲလက်ကဘာလို့လဲအစိုးရလက်ရှိလေတချို့တင်းဆရာတွေရဲ့သားသမီးတွေမူလကအစ်စ်မှာပဲကတချင်းမလုပ်တတ်ဘူး။ဒါဆိုတိတ်တန်းစတိတွေပဲ။အောင်းစားကောင်းတယ်။အဲ့ဒါသူတို့ရဲ့ပါရမီ။ပိုင်းတတိ။အဲ့ဒါကလုပ်ပြီးလို့အတူတူဖြစ်နေတာ။တချို့ကလည်းမျိုးဟိုဘယ်လိုခေါ်မလဲ။ဟိုဘိုးစင်ဘောင်ဆက်ကိုလက်စင်ကားနဲ့ပုံပါပေါ့။အဲ့အထဲမှာဒီကျွန်တော်တို့ပြီးတော့သွားတယ်။ကျွန်တော်ပြီးတော့ရွှေတိုင်မြို့လား။ရွှေတိုင်မြို့ရဲ့သမီးကအဆူတော်ချားအဆူတော်ချားရဲ့သားကဇော်ဝင်းထွတ်ဇော်ဝင်းထွတ်ရဲ့သားကအီတိုးလူဆက်ပြီးဆက်ခင်းတဲ့အညီတော့ဘာဖြစ်လဲတချို့တွေကစာသားကြောင်းကြောင်းပြောင်းသွားတာဒါပေမဲ့ဘာလို့ရှိလဲ၄ယောက်လုံးအမှုပညာပိုးရှိတယ်ဗျာအဲ့ဒါဟိုဖိုးဆိုချင်မဆိုချင်မဟုတ်ဘူးနော်ဆိုနိုင်တဲ့အထုံပါတွေတို့ထဲမှာဘာလို့လဲသူတို့အသွေးသားကအဲ့ဒါရှိတယ်အဲ့ဒါကဒီဘာဝေဖွားခြင်းကနေဘာဖြစ်တာလဲဒါပြောချင်တာဒါဒီအရာကပထမအချိန်ငွေချင်းအဖြစ်ရတဲ့အရာဖြစ်တယ်ဒီဘက်ဝิญဉ်စုကျေးဇူးကလက်ခံရရှိသောအရာဆိုတာကဒုတိယအချိန်ငွေဖွားတဲ့အခါမှာဝิญဉ်တော်စီကနေဘာဖြစ်တာလဲရရှိတဲ့အရာဒါတနည်းအားဖြင့်ပြောမယ်ဆိုရင်ဒီစွမ်းရည်တတ္တိကယုံကြည်သူမှလည်းရနိုင်တယ်မယုံကြည်သူလည်းဘာဖြစ်လဲဒါပေမဲ့ဝိညာဉ်စုကျေးဇူးကတော့ယုံကြည်သူတည်တတ်အဲ့ဒါဘာမှမနိုင်လို့မရဒါတော့ဘာဖြစ်လဲယုံကြည်သူထဲမှာလည်းဘာရှိလဲဒီပါစီကကိုယ်ရဲ့တတိယစင်ကားနဲ့ဆိုဘာဖြစ်လဲရှိတယ်မယုံဒါယုံကြည်သူမှလည်းဖြစ်နိုင်တယ်မယုံကြည်သူမှလည်းဖြစ်နိုင်တယ်ယုံကြည်သူမှတော့ဘာပဲဖြစ်ဝိညာဉ်စုကျေးဇူးကြတော့ယုံကြည်သူပဲဖြစ်တယ်ဆိုတော့ပြန်ပြောမယ်စွမ်းရည်တတိတဲ့ဝိညာဉ်စုကျေးဇူးမကျူပါစွမ်းရည်တတိကမိဘစီမျိုးရိုးကနေအမွေခံတဲ့အရာဖြစ်တယ်ဝိညာဉ်စုကျေးဇူးကြတော့မျိုးရိုးကနေအမွေခံတယ်ဆိုငယ်လေးကတည်းကဖြစ်နေတယ်ဝိညာဉ်စုကျေးဇူးကအသက်50မှာဘောင်းငယ်ဖြစ်အသက်50မှာစရတာဗျာဟိုတတိလေးကရှိတာတော့မဟုတ်တော့ဒီစွမ်းရည်တတိကတော့ဒီကလေးရှိတာလေဥဝဲလို့ငွေပြီးတဲ့ကလေးကမိဘဆယ်တို့ဘာလို့လာလဲအမွေခံလာတဲ့ခါကျွန်တော်ဒီကျမ်းစာထဲမှာဆိုလဲဘင်ဂျမင်မျိုးသားတွေဘယ်လက်နဲ့ဝ
စံချတဲ့နေကိုမလွဲအောင်ပြစ်တတ်တာဒါလည်းကျွန်တော်ရှင်းတယ်တို့ရဲ့ထဲလက်မယ်နော်မိဘဆရာဘာလို့လာလဲဘင်ဂျမင်တို့ပြောလိုက်ရင်ဘယ်တန်နေပဲကောင်တွေကဘယ်နဲ့ဝင်နေလောက်တာဒါသူတို့ရဲ့ဘာဖြစ်နေအစောတတိကိုဖြစ်နေတာအဲ့ဒါကကျွန်တော်ရှင်းတယ်မွေးဖွားခြင်းကလည်းဘာဖြစ်လဲဘင်ဂျမင်လေးတွေပဲချိလိုက်တော့လေဘယ်နဲ့ပဲကြောက်ခဲပေါက်တယ်ဘယ်နဲ့ပဲလောက်စလုံးပြစ်တယ်တို့ကဘာဖြစ်လဲအဲ့ဒီအုပ်စုကတချို့သက်ရှိနော်တို့ရဲ့တက်မတော်မှာတော့ဒီကောင်များပါနေတယ်တကယ်ကွန်မန်ဒိုဖွဲ့ပဲအဲ့ဒါကဘယ်လဲနဲ့လောက်လဲပြင်းပြီးတင်တန်းကြောင်းဖြစ်ပြီးတော့မွေးထုတ်တာလည်းမဟုတ်ဘူးနော်ဘာလို့လဲအဲ့လိုမျိုးပါရမီပါထားပြီးသားလူတွေတော့တပ်ဖွဲ့ပြလိုက်တာပဲတင်တန်းတင်ပေးတာမဟုတ်ဘဲနဲ့အရင်ချင်းရှိထားပြီးသားလူတွေကိုစုဖွဲ့ပြလိုက်တာဒီမှာပြပေးလိုက်တာတော့ကျွန်တော်ပြင်လာတော့ဒီမှာဂီတာတီးတာတို့တရောထိုးတာတို့ကီးဘုတ်တီးတာတို့ပါတယ်ဒါစောင်းရတဲ့တည်းမှာဝိညာဉ်စုကျေးဇူးဖို့မလို့လားဒါယုံကြည်သူလဲရနိုင်လားယုံကြည်သူလဲဂီတာတီးကျွမ်းတာရှိတာပေါ့မယုံကြည်သူရောရှိတာပေါ့ကျွန်တော်ရောက်ခဲ့တဲ့ဒီအိုကလာဟိုမာကကိုငယ်တို့ရဲ့တင်းဟုတ်ဆရာဆိုရင်လေးဖြူလို့ရဲ့တောက်တွေပဲတင်နေချင်းဂီတာတီးရမ်းတော့တယ်သူကတိတ်ခါတော့လည်းဟုတ်တယ်ဒေါက်တာလည်းဟုတ်တယ်ကျန်းစာဒေါက်တာပေါ့ဒါပေမဲ့ဂီတာတီးတာလည်းတစ်ခါခါသူအရင်ကတော့ပါတော့ဂီတာတော့သူတက်ကတူမှာအီမီဂျန်နဲ့တောင်းပြီးတယ်လည်းတူတယ်သူကဂီတာနဲ့တော့တကယ်ယူသွတ်တာဟိုဒီဝါသနာပါတော့နော်ကျွန်တော်ကြားတော့အဆိုတော်လေးဖြူလို့ရန်ကုန်ဆင်းလာတော့မှကျွန်တော်ကြားတော့ဆိုသူတို့ဝင်နေမဲ့နော်ဟိုဂီတာတင်တန်းတက်ချင်တာဒါပေမဲ့စောပွဲမလို့အုပ်စုတွေနဲ့တွေ့တဲ့အခါမှာသူတို့အဆူတိုင်းပဲဖြစ်သွားတယ်နော်ဘာလို့လဲကိုလူတွေဘာဖြစ်လို့ကိုလူတွေလေဟုတ်တယ်ကျွန်တော်တို့ဟိုတနေ့ကတွေ့တဲ့ဒေါင်းတောင်းသွားတဲ့အခါမှာလမ်းဘေးမှာ run ထောက်တဲ့လူကမြန်မာပြည်ကစီးပွားဖြစ်တီးတဲ့လူတွေထက်ပါလုပ်နေတယ်တော်နေတယ်ဘယ်လိုလုပ်လဲဒါလည်းဒီလိုလေကျွန်တော်ရှင်းနေတာအပြရတယ်ပါကျွန်တော်အတင်းတော်ကအတင်းလူကြီးကအဲဒီမြစ်စုမလိုင်းမှာ run ထောက်တဲ့လူသူကအိမ်မှာဘာမှပစ္စည်းမမလေးရတွေ့တဲ့ပစ္စည်းမလုပ်လဲခေါက်သူ့နေရာသူကီးဘုတ်ပဲကီးဘုတ်တီအတင်းတီကတော့ကီးဘုတ်တော့ကီးတီတဲ့ဘက်မှာရောက်သွားတယ်ဒါပေမဲ့ drum အတန်ကြားရမှာဖြစ်တယ်သူကချတာပဲခေါင်းနေတယ်လို့ထားလိုက်တော့တော့ချတာပဲတော့အိမ်မှာသူကအဲ့ဒါအခုတော့အသက်20ကျော်နော်ဒါကဟို3တန်း4တန်းကျောင်းသားဘွားပဲသူက drum ခောက်တဲ့အခါမှာစီးချက်မှန်မှန်မလုပ်နိုင်ဘူးအဲ့ဒါသူ့အဖေလေသူ့ပြတာနဲ့အသက်မွေးတာလေကျွန်တော်တင်တော့ပြင်မှာအဲ့ဒီတရားဟိုအဆိုတော့ SK နဲ့တချင်းလာဆိုလို့အဲ့ဒီညီကိုကသူ့အဖေပေါ့သူ့အဖေကကျွန်တော်ရှိမှာ drum လာထောက်ပြီးတယ်သူကတော့တကယ်ဟိုဗာလဲအဆိုတော့ခေမောင်ကျိုးလို့လည်းတစ်ခွက်တယ်ကျွန်တော်အခုတော့သူကရန်ကုန်သုံးမှာတက်တယ်ရင်တော့ကျွန်တော်အတင်းတော်ရဲ့တင်းထောက်ပေါ့အခုတော့သူတို့နားမှာအတင်းတော်တစ်ခုဖွင့်လိုက်တော့အဲ့တင်းတော်ကသူသွားပါဝင်တယ်သူဆိုရင်အဲ့ဒါပဲသူ့သားဆိုရင်ငငယ်လေးကလေးကနောက်သူ့တူဒီချုံကိုလို့ခေါ်တယ်ကျွန်တော်စင်ကုန်မှာရှိတယ်ဟာလေခိုင်စာတင်မုံလို့ခွဲကသူဆိုလည်းလေပဲထောက်တာရမ်းတော့တယ်ဟိုပြောချင်တာမျိုးလို့ကျွန်တော်ပြောချင်တာသူတို့ထဲမှာရှိတဲ့ညီကိုတွေအားလုံးကဖျားเจ้าမှာမဖြစ်မနေကြီးတော့လို့မရှိဘူးဆိုသူတို့ဝင်ကြီးလို့ရှိရင်တင်တန်းစဉ်းစားတဲ့လူချက်တော့ဘာလဲဆောင်းပါလို့နိုင်ဒါသူတို့ဘာမှမလုပ်ဘူးဘာသာလည်းမပါဘူးသူတို့အတိုင်းဝိုင်းကဒါကအယိုးဆွဲနေတယ်ဗျာသူတို့လည်းတပုံသတိရှိတော့အဲ့ fine တတိယဘာလို့မလဲလေကြီးပေါ်မှာဒုက္ခဆင်းရဲဆိုရ chorus ပဲမြောက်ပြင်မှာတို့တိတက်နေတာအတိုင်းတို့ကပြီးနေပြီနော်တို့နားကြနေချတာဆိုတော့ကျွန်တော်ရှင်းနေပြောချင်တာက fine တတိနဲ့ဝင်စုကျေးဇူးမတူပါဒါတခုတော့ရှိတယ်ဖျားပေးသောစွမ်းရည်တတ်သိပြီးဝိညာဉ်စုကျေးဇူးနဲ့ဘာဖြစ်နိုင်လဲနီးစက်တဲ့အရာတော့ဖြစ်တယ်။ကျွန်တော်ဘဝနဲ့ပတ်သက်ပြီးတတ်သိနည်းနည်းလေးခံချင်တယ်။ကျွန်တော်ကလေးလေးဘဝတွေကကျွန်တော်တော်လေးစကားပြောတာပါနာပါ။ကြောက်မိကုန်ချူတာပေါ့နော်။အဲ့တော့ကျွန်တော်အတင်းသားတယောက်ကပြောတယ်ဆရာကဘယ်လိုလဲမသိဘူးတဲ့။အိမ်ကိုလူ3ယောက်လာတယ်။အဲ့3ယောက်ကိုဘယ်သူ့ကိုဘယ်လိုမေးခွန်းမေးရမလဲတော့ကြိုသိနေတယ်တဲ့။ဒဲကိုလည်းမေးခွန်းတစ်ခုမေးတာတော့တစ်ခုမေးတယ်။မေးတာလည်းအဲ့လူတွေနဲ့ကြိုက်တယ်မေးခွန်းတယ်။ဒါကျွန်တော်ရဲ့ပင်ကိုဖြစ်တာပေါ့ဒါကျွန်တော်တော့မပြောတတ်ဘူး။အဲ့နဲ့ကျွန်တော်ဘကိုးမှနေတဲ့အချိန်မှာကျွန်တော်နေတဲ့ရွာနဲ့ရွာဆိုတာကျွန်တော်ဖေအစိုးရဝန်ထမ်းဆိုတော့ကျွန်တော်ကစနေတနင်္ဂနွေလောက်နှစ်ပတ်မှတစ်ချိန်လောက်ပဲဘကိုးမျိုးတက်လာတာကျွန်တော်ကငါးမွေးလာရမ်းမော်ဒနာပါအဲ့တော့ကဒေါင်းကားတဲ့ကောင်ကိုတစ်ချက်စော့တိလို့ခေါ်တဲ့ကူအပီးနီငါးလေးတလွယ်ခုတ်ငါးပေါ့အဲ့ငါး3ချက်အမှန်ရထိုင်းသားတွေက25ချက်အဲ့တော့ဓမောက်တစ်ခွဲ25ချက်ရှိတဲ့အချိန်တော့အဲ့ဒါလည်းကျွန်တော်တို့
ငါးတွေဝယ်တယ်အမေကငါမဝေးတာမကြိုက်ဘူးမကြိုက်ရင်ကျွန်တော်အမေတိမှကျတော့ငါးတွေကိုဝယ်လာပြီးကားရဲ့ထိုင်ပေါ်အောက်မှာထည့်တာကားရဲ့အင်ဂျင်ကဘူးတော့အိမ်ရောက်ရင်ငါအထုပ်ကြီးကဖြူဖွေးနေတာငါးတွေကပြုတ်ပြီးတော့ထုတ်လိုက်ဒီလိုနဲ့ဘူးလားငါဘယ်ငါမှတော့မပြုတ်ငါ့အော်မပြုတ်ဖြစ်သွားဘူးအဖြူရည်ကြီးလို့တော့အမေမသိအောင်တော့တယ်ကငါအောင်ပြီးအမောက်တော့ဖြစ်သွားပြီပြုတ်သူဖြစ်တာကားဆက်က18မိုင်လေးလေးတော့ဆိုတော့အဲ့မှာကားကြရင်ကားမောင်းနဲ့လူနဲ့ကျွန်တော်နဲ့နှစ်ယောက်ကကားစီးတာရှင်းတော့ကျွန်တော်ဘုံမှာဘာကြီးနဲ့ကျွဲတွေ့ရင်မေးလိုက်ခိုင်းတွေ့ရင်မေးလိုက်ကားဆရာစိတ်ကြူလာတော့မင်းအိမ်ရောက်တဲ့ကြီးငါ့ကိုစကားမပြောဘူးဆိုရင်မင်းကမပြောဘူးဆိုရင်မင်းကမင်းလိုချင်တဲ့ဓာတ်ကလေးတွေအဲ့တော့ကျွန်တော်ဘင်းမွေးလာရမ်းသွားတာဓာတ်ကလေးတွေငါမွေးပေးမယ်ဝယ်ပေးမယ်တော့ဘင်းရမ်းလိုချင်တော့စကားမပြောတော့ဒါပေမဲ့ရအောင်ကြာတမိုင်2မိုင်လောက်ကားမောင်းပြီးရင်သူ့ဒီတော့အဲ့တော့ပတ်စံကိုလည်းဘင်းမရတော့ကျွန်တော်ငငယ်လေးမှာအိမ်မှာဒေါ်တန်းချီဆိုတဲ့အမေတယောက်ပေါ့သူကတော့ကျွန်တော်အိမ်မှာအဝတ်လာလာရှော်တယ်ဘကွေးမှာတော့ဗမာမယုံကြည်သူကျွန်တော်အဲ့တော့ဘယ်လောက်ရှိမလဲမတကာကျွန်တော်အသက်ကရှိလာတော့သူငယ်တန်းတော့မနေသေးဘူးတော့3နှစ်ကျော်လောက်စကားပြောတတ်တဲ့အချိန်တော့တန်းကြီးကအဝတ်ရှော်ရင်ဒီချုံခါမှာရိုက်တာကိုအဝတ်တွေတုံးတယ်အမှကျွန်တော်တော့ပြောတယ်တော့တန်းကြီးဖြည်းဖြည်းရိုက်ပါဒီချုံကိုင်းပွဲသွားအောင်မယ်သူကလေဟိုအညာဘက်ကအမျိုးသမီးပြီးစကားအရန်ကြမ်းနေတာဟဲ့လူဝင်စားလေးလူချမရှင်းနဲ့သွားလို့လားတော့အဲ့ဒါကျွန်တော်အမျိုးတွေကကျွန်တော်နဲ့ပတ်သက်ပြီးတော့မှဘာကောက်ချက်ချလဲဆိုရင်ကျွန်တော်အမေပြောတယ်နှစ်သားကတော့ကြီးလာရင်နိုင်ငံရေးသမားဖြစ်ရင်ဖြစ်မဖြစ်ရင်ဒီကောင်ရှိနေဖြစ်မယ်လေနဲ့အလုပ်လုပ်တဲ့လူတွေကျွန်တော်ကြီးလာတော့သူစကားပြောတာတော့သူတို့ကျွန်တော်တရားဟောဆရာဖြစ်သွားတာအားဟောဆရာတော့ကျွန်တော်ပြောချင်တာဖယားသခင်ကတိတယ်ဗျကျွန်တော်ရဲ့ဝါဒနာပဲပြောမလားကျွန်တော်ရဲ့ဗီဇကစကားများများပြောတတ်တယ်မေကွန်းများများမေးတတ်တဲ့အတွက်ကြောင့်စကားများများပြောရတဲ့မေကွန်းများများဖြေရတဲ့အလုပ်ကိုမလုပ်ထားပဲဟုတ်လားကျွန်တော်အစားတော့ကျွန်တော်မသိဘူးကျွန်တော်97မှာရန်ကုန်ရောက်တယ်88မှာကျွန်တော်ပြောင်းလဲတယ်97မှာရန်ကုန်ရောက်တော့ရန်ကုန်ကအသိတော်မှာကျွန်တော်ပါဝင်ရင်းနဲ့နှုတ်ကပတ်တော့ကျွန်တော်ဗာလဲတွားမိုးတာပေါ့နော်ဘာလို့ကျွန်တော်အဲ့ဒီမှာ10တန်းတွေပါလေအောင်ပြီးတော့မှတက်တော်တက်ဖို့စောက်တဲ့အချိန်ပေါ့အဲ့အချိန်မှာရန်ကုန်မှာကျန်းစာသိရင်ကျွန်တော်ဆရာကကျွန်တော်ကျန်းစာခဏနာပြီးတယ်ကဲကျန်းစာတမ်းမဟုတ်တော့ကျန်းစာတစ်ခုမှမလာတတ်ဘူးအဲ့အချိန်မှာကျွန်တော်ဘေးနားမှာရှိတယ်9တန်းကလေး6တန်းကလေးဟလာ9တန်းကလေးတွေကျန်းစာအရမ်းကျွမ်းတယ်ဗျာသူတို့ဝင်လာတဲ့ white time တွေကိုကျွန်တော်တို့မေးပြီးကြည့်ရတယ်ပေါ့သူကဟိုမနေ့မှာ modification ယူလို့ရတဲ့ဘုရားပုံနဲ့ချက်ကိုသူတို့ဝင်လာတာကျွန်တော်ဗလာဆောင်ပြည့်မတက်ကျွန်တော်လိုက်ကူရတယ်မိသားစုတွေမှာသူတို့ဝင်လာအရန်ကောင်းတယ်ဗျတယောက်ပြောလဲမိုက်တယောက်ပြောလဲအရန်ကောင်းနေတာအဲ့ဒီနောက်ပိုင်းမှာကျွန်တော်ဘာဖြစ်လာလဲဆိုရင်တက်တိမခံပဲနဲ့ကျွန်တော်မနေနိုင်တော့ဘူးမိသားစုကူရောက်တစ်ကနေ30ရှိတယ်ထားမယ်လို့မရှိကျွန်တော်ကလေးကိုကျွန်တော်တတ်မှတ်တယ်ဘုရားကိုဖွင့်ပြတာမနေ့9နိုင်ကျော်လောက်ပဲကွက်ထိုင်းတဲ့ခါမှာအကုန်သိနေပြီတော့ဘုရားဖွင့်ပြတဲ့ဟာမိသားစုညနေ9နိုင်မှာအဲ့အချိန်ကစောက်ရတာရမ်းကြတယ်အရာပြောချင်နေပြီလေကိုယ်မနေ့ကဘုရားဖွင့်ပြတဲ့ဖွင့်ပြချက်တက်တိခံချင်တာတနေ့လုံးဆောက်တယ်ကွာအကြာကြီးမိသားစုမှာတက်တိခံမှုက3ယောက်လောက်ပဲပြီးတာအဲ့ဆိုတော့ဒီချိန်မှာတော့ပိတ်သက်တဲ့အချိန်ဒီပါတော့ထားတဲ့လူကတပြိုင်တည်းအများကြီးဖြစ်တာဒါပေမဲ့ကျေးဇူးတော်လို့ပြောမှာပေါ့နော်လာရှိုးအသင်းတော်မှာနောက်ဆုံးမှပြောင်းလဲတာကျွန်တော်ဖြစ်တော့စီနီယာတွေကကျွန်တော်တော်တော်လေးဥစားပေးတယ်ဗျာဥစားပေးတယ်ကျွန်တော်ထိုင်လို့ကျွန်တော်တို့ထားတော့ကျွန်တော်လေးကောင်းဖြစ်တယ်ဗျာအဖြစ်ချင်တော့တိုက်ဆိုင်မှုကတယောက်စီကကြောက်ကပ်ဖြစ်ပြီးတလားတော့တရားမဟောနိုင်ဘူးမိသားစုရကြည့်နိုင်ကျွန်တော်မလုပ်တယ်တနေ့ကဘာလို့ကြောက်လို့အခန်း1ကနေအခန်း90ထိဖတ်တက်လိုက်တယ်ဗျာတနေ့ကိုညနေဆောင်3နာရီ4နာရီလောက်မှာတင်းဦးဆရာကြီးသွားပြီးတင်းဦးဆရာကြောက်ကပ်လာပြီးအဲ့ရကောင်ပတ်လက်ဖြစ်နေရမှာကျွန်တော်ကအေဖိန်ကြောင်းသွားမေးလိုက်မနာရှိကြောင်းသွားမေးလိုက်လို့သူ့မေးတာသူစိတ်ရှိလို့လေကျွန်တော်အခုတော့ဆောင်ဖြစ်လာတယ်ကျွန်တော်မေးတာအကုန်ဖြေတယ်တော့ကွာစိတ်ရှိတဲ့ရှိစစ်ကျွန်တော်မေးတာလေအဆက်ဆံမရှိဘူးလေကပောက်39ရဲ့ဟာမေးလိုက်ကိုကပောက်16ဖျားဟာမေးလိုက်40ကဟာမေးလိုက်ကျွန်တော်လည်းကြောက်တော့မေးတာကျွန်တော်သိချင်တာကျွန်တော်ဖြေတယ်ဗျအဲ့နဲ့မိသားစုတွေမှာဥဆောင်မဲ့လူမရှိတဲ့အခါမှာနောက်ဆုံးကျွန်တော်ကသူ့ကိုယ်စားကျမ်းစာသင်ဖို့ဖြစ်လာတယ်ဘုရားသခင်ရဲ့တကယ်ကျေးဇူးတော်ပဲပြောမယ်နော်RTC မိသားစုတို့ဘူဒါနာမိသားစုတို့မှာကျွန်တော်ကညစဉ်ညတိုင်းတရားဟောတလားတော့ကျွန်တော်တရားဟောတယ်ကြာကျွန်တော်ပြောချင်တာဖျားเจ้าမှာကျွန်တော်ဘယ်လိုပြောင်းလဲပါတယ်ဆိုတာကိုသက်သေခံဖို့အစတော့ကျွန်တော်ယူရမ်းကြောက်တယ်ဗျပိဋကရှင်မှာမတတ်မရဘူးဒါပေမဲ့တင်းဟုတ်ဆရာကျွန်တော်အားပေးတယ်မင်းဖျားသခင်အသက်ရှင်တဲ့အကြောင်းမင်းပြောင်းလဲတဲ့အကြောင်းတစ်ချိန်ပဲပိဋကရှင်မှာမတတ်ရတစ်ချိန်မတတ်ရပြီးသွားမင်းအမြဲတမ်းမတတ်ရဖို့ဖြစ်တယ်အခက်အခဲမရှိတော့တကယ်လည်းမှန်တယ်ကျွန်တော်အတင်းတော်မှာ
ကျန်းစာတက်တိခံကျန်းပိုက်တွေရွေးတာတော့မှကျန်းစာကိုကြားထဲမှာညှက်ထားတာအပိုက်3-4လောက်ရှိတယ်ဗျာကျန်းပိုက်ပြီးတာဒါပေမဲ့တကယ်တော့တစ်ပိုက်လောက်ပြီးပြောပြီးတော့တက်တိခံတာအဲ့ဒီကလေးကနေတော့ဒီကြီးချီပိတ်သက်ရှိမှာဖြစ်တယ်မတည့်ရဘူးတစ်ခါပဲလို့လေနော်အဲ့တခါတော့ခက်ပါတယ်ကျွန်တော်ကပင်ကိုအားဖြစ်ဆိုရင်လူရှိမှမတည့်ရတာအဲ့အဆင်မပြေဘူးဘယ်လိုခေါ်မလဲလူကြောက်တာပဲခေါ်မလားကျွန်တော်ရှစ်တန်းတော့ကြောင်းသွားနေတဲ့အိမ်ကလည်းလူရမ်းကြောက်တဲ့လူတွေဗျာတို့ကအဲ့ဒီလိုက်ကျွန်တော်အိမ်ခန်းထဲထွက်ကြည့်တယ်ကလကာကြားနေမှာလို့လေတက်ကတူကြောင်းသားချောင်းတဲ့လူပဲစိန်တန်းကြောင်းသားချောင်းတယ်အဲ့ဒါရှစ်တန်းကြောင်းသားဖြစ်တယ်ကျွန်တော်လည်းသူတို့ရဲ့ပုံသက်တွေကျွန်တော်လည်းလူဖြစ်တာလူရမ်းကြောက်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကစကားပြောတတ်တယ်ဟာလားဘယ်လိုခေါ်မလဲစကားများတယ်နောက်စကားပြောတာဝါသနာပါလေကျွန်တော်မှတ်မှတ်ရရ9တန်းကျောင်းသားက4တန်းကျောင်းသားဘဝမှာအီရန်ပင်လယ်ကွေ့စစ်ပွဲအကြောင်းတွေကိုကျွန်တော်ထက်အသက်ကြီးတဲ့လူတွေနဲ့ကျွန်တော်တနေ့ကိုလုံးထိုင်ဆွေးနွေးမှုတယ်နော်အဲ့တော့58လကြာဖြစ်တဲ့ပင်လယ်ကွေ့စစ်ပွဲပါအဲ့အကြောင်းတွေပေါ့ကျွန်တော်ပြောချင်တာအဲ့ကလေးကကျွန်တော်တရုတ်ဆရာဖြစ်ဖို့အစီအစဉ်ရှိထားလို့လာတော့မပြောတတ်ဘူးကျွန်တော်တမိုင်းရန်ဝါသနာပါတယ်နိုင်ငံရေးဝါသနာရန်ပါတယ်ကမ္ဘာသမိုင်းမြန်မာသမိုင်းနောက်ကျွန်တော်အခုကလည်းအဲ့ဒါဒုတိယကမ္ဘာစစ်ကြောင်းတွေပါရန်ပြောတယ်ကွာပဲကျွန်တော်ရေးရအောင်ထိုင်တနေ့ကိုပြောပြီးတညလုံးအခုကလည်းစစ်ပြန်ဆိုတော့သူအရင်ပြောတတ်တာသူပြောနေရင်လည်းနားထောင်လို့ကောင်းတယ်ကျွန်တော်ပြောချင်တာကဘာဆိုရင်ဓမ္မဝင်ဆောင်အလုပ်ကကျွန်တော်ထင်တာနဲ့မကင်းပါဘူးကျွန်တော်ဆယ်တန်းအောင်ပြီးတော့ဝိသေသကိုတက်မယ်ဆိုတဲ့အခါမှာကျွန်တော်ဝီကြီးခေါင်းဆောင်တာပြောတယ်မင်းတမိုင်းနဲ့ယူလိုက်ကျွန်တော်သိပ္ပံတွဲနဲ့ဆယ်တန်းအောင်နဲ့တက်ရမယ်ပြီးကြတဲ့သိပ္ပံတွဲပါဒါပေမဲ့ကျွန်တော်ဝိစာပြောင်းတယ်ဘာလို့လဲဆိုရင်တခြားဟာကျွန်တော်နဲ့မဆက်ဆက်ဘူးလေကျွန်တော်တမိုင်းတင်လိုက်တော့တမိုင်းကကျွန်တော်ရှင်တရားဟောဆရာနေပင်ပါလေအနည်းနဲ့အများမှာဖိစစ်ပွဲတွေပါလေဒါဆိုရင်ဒီနေ့ထိတရားဟောရင်လိုအပ်လာရင်မလုပ်လို့ရတယ်လုပ်လို့ရတယ်ဒီနေ့ထိဖိစစ်ပွဲတွေတော့တင်ရတာကျွန်တော်ပြောချင်တာကဘုရားသခင်ကမိဘစီကရထားတဲ့ကျွန်တော်တို့ရဲ့စွမ်းရည်တတ္တိနဲ့အလားတန်တူတဲ့စွမ်းရည်တတ္တိကိုပို့ပြီးတော့မှအယောင်တင်ပေးနိုင်တဲ့ဘုရားစုကျေးဇူးကိုမလုပ်နဲ့ကျွန်တော်တို့ပြီးတာဖြစ်တယ်ဒါမှလည်းကျွန်တော်အားလုံးကိုတိုက်တွန်းပေးချင်တာရှိတယ်ကျွန်တော်တို့မှာဘုရားသခင်ဘောင်းငန်းဖြစ်တဲ့နေ့မှာပေးတဲ့ဝိညာဉ်စုကျေးဇူးနဲ့မိခင်မခင်ငွေကလေးကရှိထားတဲ့ပါရမီတွေကဘယ်တော့မှထိတ်တိုက်မဖြစ်ဘူးနော်ဘာဖြစ်လဲလိုက်ရောအပြစဉ်းစားသိချင်တဲ့အားမျိုးဘာများဖြစ်လဲဒီစားတော့အဲ့ဒီကတော့ဘယ်တော့မှဘာဖြစ်လဲစัจ jin ဘက်တော့မဖြစ်ကဲနောက်ခုကြည့်ရအောင်နောက်ခုကျွန်တော်ဟောပြချင်တယ်နံပါတ်1ကိုကျွန်တော်သွားရအောင်နော်နံပါတ်2ကိုကျွန်တော်ဘာပေါ်ပြပေးချင်လဲဆိုရင်ဒုတိယတစ်ခုကဘာလဲဆိုရင်ဒုတိယကျွန်တော်ရေးလိုက်ပြီနော်ကျွန်တော်ပြန်ရေးပေးလိုက်မယ်စွာရည်တတ္တိဒီနံပါတ်3သွားရအောင်ကျွန်တော်နံပါတ်3ချက်တစ်ချက်ကိုကျွန်တော်ကြည့်စေချင်တယ်နံပါတ်3ကိုကျွန်တော်တစ်ချက်လောက်ကြည့်ရအောင်တစ်ပေအခန်းကြီး4 37ဖတ်ပေးပါဒီတို့ဒီစုကျေးဇူးတော်ကိုအတိအကျခံရခြင်းနဲ့ဘုရားခင်ရဲ့အထူးထူးအပြားပြားသောကျေးဇူးတော်ဘာသာဆုကောင်းကဲ့သို့အချင်းချင်းဝင်နှပ်ပေးကြတော့ဘုရားခင်ဒီအရာရာ၌ယေရှုခရစ်အားဖြင့်ဘုန်းတော်ထင်ရှားစေခြင်းအကြောင်းဟောပြောတော်သူဘုရားခင်၏ဗျာဒိတော်နှင့်ဟောပြောစေအခြားသောမှုကိုဆောင်ရွက်တော်သူဘုရားခင်ပေးသနာတော်မူသောအစွမ်းတတ္တိအတိုင်းဆောင်ရွက်စေသူဘုရားခင်ဒီကဘာအစစ်စစ်ဘုန်းအတူရဲ့အစွမ်းတတ္တိရှိတော်မူစေတည်းအာမင်
စွမ်းရည်တတိဟာတိုးတက်မှုဖြစ်စေတဲ့အရာဖြစ်ပြီးတော့ဝိညာဉ်စုကျေစုကတော့ရှင်းကျက်မှုဖြစ်စေသောအရာဖြစ်တယ်တော့တစ်ပေခန်းကြီးလေး30စက်တစ်ဖတ်ခဲ့တယ်အခုကျွန်တော်ဖတ်စီချင်တာ A ဖက်4 7 7နဲ့တစ်ချက်လောက်ကြည့်ရအောင်ကျွန်တော်7ကနေ16လောက်ထိအခုဖတ်လိုက် ခရစ်တော်၏ကိုယ်တော်ကိုသူဆောင်၍ဓမ္မစရိုက်မှုကိုပြုတတ်နေကြောင်းတရှင်တို့တို့ကိုပြင်ဆင်ခြင်းကအလို့မှာတို့သခင်၏လူချို့တို့ကိုတမန်တော်အရာ၌၎င်းချို့တို့ကိုပရောဖက်အရာ၌၎င်းချို့တို့ကိုသာသနာပြုအရာ၌၎င်းချို့တို့ကိုတင်းအောင်အရာဆရာအရာ၌၎င်းခံထားတော်မူ၏ငါတို့ရှိသမျှသည်ယုံကြည်ခြင်းတို့၎င်းယာခင်သားတို့ကိုတည်ကျွမ်းခြင်းတို့၎င်းတညီတညွတ်တဲ့ရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအယက်တည်ဟူသောကျင်းရတော်လူ၏အဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်73လောက်လား14 15 16 17ပြရအကြောင်းကသူတို့သည်လူပရိယေနှင့်အပြစ်တို့တွေးဆောင်ခြင်းကမျက်ရှားပြောဆိုတဲ့ငါတို့သည်နောက်တစ်ခါခတ်သိမ်းသောဩဝါဒလေးတိုက်၍ဖယုတ်ရဲ့လွတ်သွားသောတုန်လည်းမဖြစ်ဘဲလျက်မေတ္တာစိတ်နှင့်တမန်တော်ကိုဟောပြောသဖြင့်ဦးကောင်းတည်ဟူသောခရစ်တော်မှာအရာရာ၌ကြီးပွားကြမည်အကြောင်းတည်းကိုဦးကောင်းမှအစစ်အပိုင်းများတို့သည်အဖြစ်သဖြင့်ဒီကိုယ်လုံးဒီစိတ်ဆက်ထုံးခွင့်ရဲ့အတီးတီးအင်္ဂါများကိုငန်းကိုတာအတိုင်းပြုပြင်တည်နေမိမိကိုမေတ္တာ၌ဆောက်ခြင်းအကြီးပွားတဲ့ ဒီလိုလုံးစိတ်ဆက်ချုံးဖွဲ့တယ်ကိုငန်းကိုတာဘာဖြစ်လဲကိုငန်းကိုတာအတိုင်းပြုပြင်တည်နေအဆုံးမှာပါပြောထားတယ်ကိုငန်းကိုတာပြုပြင်တည်နေပြီမိမိကိုယ်တိုင်မေတ္တာတိုင်း来第三性ဒီစားဆောက်ခြင်းကကြီးပွားစေတဲ့ ပြောချင်တာကသူကဘာနဲ့နိုင်ရှင်လဲဆိုရင်ဝိညာဉ်စုကျေးဇူးတွေဟာခန္ဓာကိုယ်မှာရှိတဲ့လက်တို့ခြေထောက်တို့မျက်စိတို့ပါးစပ်တို့ဆိုတဲ့ခန္ဓာကိုယ်အင်္ဂါအစိတ်ပိုင်းတွေပဲဘာဖြစ်နေလဲတစ်ခုနဲ့တစ်ခုကအပြန်အလှန်ဘာလို့နေရလဲအညမညဖြစ်တယ်အပြန်အလှန်ပတ်ပိုးနေရတယ်နှီးခိုနေရတယ်တော့ယုံကြည်သူတိုင်းကကိုရတဲ့ဝိညာဉ်စုကျေးဇူးနဲ့အမှုတော်ထဲမှာအသိတော်ထဲမှာအပြန်အလှန်တိဆောက်မယ်ဆိုရင်အဲ့ဒီစုကျေးဇူးတွေအပြည့်ခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တဲ့အသင်းတော်ကဖြစ်လာတယ်။ရင့်ကျက်တဲ့အသင်းတော်ဖြစ်လာ။ဒါကြောင့်စုကျေးဇူးမသိဘူး။စုကျေးဇူးကိုလက်တွေ့မသုံးဘူးဆိုရင်အဲ့ဒီယုံကြည်သူရဲ့အသက်တာဘယ်တော့မှမဖြစ်ဘူး။ကျွန်တော်ပြန်ပြောပါမယ်။ကလေးဆိုရင်မုတ်ကျွေးတာကြိုက်တယ်ဗျာ။တတိယဒီကလေးဆိုရင်မုတ်မဟုတ်ရင်အယုတ်။လူကြီးကတော့အလုပ်ကြိုက်တယ်ဗျာ။ဟောတယ်နော်။ကလေးကအယုတ်လူကြီးကတော့မဟုတ်ဗျာလူ sorry လူကြီးကတော့အလုပ်လူကြီးကမဟုတ်ဒါလူတယောက်ကိုအသေးတော်မှာရင့်ကျက်စေခြင်းရင်သူ့ဝိညာဉ်စုကြည်သူနဲ့လိုက်ခဲ့တဲ့အလုပ်ကိုမလုပ်နဲ့ဒီရင့်ကျက်ပါလေကျွန်တော်မကြသေးခင်ကအော်တိုဘာ1ရက်နေ့မှာလေတော့အော်တိုဘာ6ရက်နေ့မှာကျွန်တော်ပါဝင်တဲ့အသင်းတော်မှာ20ပြည့်တာကျွန်တော်ဆရာကြီးက10နှစ်96ကနေ2006မှာသူပူဆောင်ခဲ့တယ်။သူပြောင်းသွားတဲ့နောက်ပိုင်းမှာကျွန်တော်က2006ကနေ2016ပေါ့။အဲ့တော့ကျွန်တော်တို့ဆရာတပည့်မြောက်ကတယောက်ကိုငါ10နှစ်စီဆိုတော့ကျွန်တော်အဲ့ဒီအသင်းတော်ကိုပူဆောင်လာ10နှစ်အဲ့မှာကျွန်တော်အသင်းတော်ရဲ့20ပြည့်ကကျွန်တော်ဒီ2016နှစ်စပိုင်းကလေးကျွန်တော်လှုပ်ရှားနေတဲ့ဟာအမှကျွန်တော်ဘာလေးပါလဲ။တီဝိုင်းထားမယ်။ပြီးကွာရဆိုမယ်။ပြီးတပည့်လုပ်မယ်ပြီးရင်ထောက်ကသမင်းကျွေးမယ်စသည်တော့လည်းနေဆွဲတယ်ပါဟုတ်လူငယ်တွေကလည်းကိုအင်ဂျီစုချေတွေပါရိုက်ဖို့ပေါ့ကျွန်တော်လည်းပြီးခဏထွက်တော့
အသေးစိတ်ကျွန်တော်မပတ်ဖို့နိုင်ဘူးဗျအဲ့ဒါတို့ဘာလုပ်လဲအားလုံးအလုပ်ပေးလိုက်တယ်ဗျအန်ဒီဒေါ်အေးရမြင့်အန်ဒီဒေါ်အေးရတွေကဒါသူကထောပတ်ထမင်းဒီအတက်တော်20ပြည့်ခေါင်းစဉ်နဲ့ဝင်လာတဲ့မြတ်ပတ်စံတွေအားလုံးသူကတိုင်ပြီးတော့မှသူက management လုပ်ဖို့သူ့ကိုကျွန်တော်ပေးတယ်ပြီးတေဂီတာနဲ့ပတ်သက်ရင်ကိုပေါ်လို့စုမှုလို့ကျမဖူးပါတော့ဒါသူကတော့လူငယ်တွေကလည်းဂီတနဲ့ပတ်သက်သူတို့အုပ်စုထိတ်စာလုပ်တာကိုထွန်းတန်းစင်သူကပတ်စံနဲ့ site တဲ့ design နဲ့သူပဲရွေးတယ်သူကသူတောင်းတယ်နောက်တပည့်လောက်တာတော့ဆရာဆက်စိတ်ကတပည့်ရဲ့ design ဆွဲတယ်ဘုံတော်ရဲ့မဟီတီယဘာလို့လဲဆိုရင်သူအဲ့ဒါဟိုဇာထိုးပြီးတယ်ဘုံတော်မဟုတ်ပါဘူး sorry ဆောင်းတော်ဆောင်းတော်ရဲ့မဟီတီယအဲ့ဒီသူကဟိုဘယ်လိုခေါ်လဲတပည့်ပေါ်မှာအနည်း20ပြည့်ကျေးဇူးတော်ချီးမွမ်းတဲ့သူကသွားရိုက်ပြီးတယ်ဗျနောက်တော့မှတီဝိုင်းကိစ္စကြောင့်ခဏကျွန်တော်ညီကိုစုမို့သူကတီဝိုင်းကတကယ်အပြင်မှာငားမလို့3သိန်းလောက်ပြရတယ်သူက free နဲ့ရတယ်နောက်အစိုးတော့ scan နဲ့လာတယ်ဆက်ပြီးကျွန်တော်ကြည့်တယ်ကျွန်တော်တို့ကတနည်းနည်းတည်းပဲတွေ့ရတာနော်ကျန်တဲ့6ရက်ကကျွန်တော်တယောက်ပြုတ်မှုဆိုတော့မဟုတ်ဘူးရန်ကုန်မြို့ကကျေတာလည်းပါတာပေါ့ဒါပေမဲ့ကိုတာဝန်ကိုလုပ်ကြတယ်ပြီးရင်နောက်ဆုံးပတ်စာတိမှာဆိုရင်ကိုရဲ့ကိုလုပ်ငန်းဘယ်လောက်ခီးပေါက်နေပြီလဲဆိုတာတယောက်တစ်ယောက်အစီရင်ခံကြတယ်အစီအဝေးလုပ်ကြတယ်တကယ်အဲ့ဒီအော်တိုဘာတရက်နေ့မှာကျွန်တော်တို့ကိုစီလောက်ထားတဲ့လုပ်ငန်းတွေအားလုံးကိုချိတ်ဆက်လိုက်တဲ့အခါမှာကျွန်တော်မြင်တယ်ကျွန်တော်တို့ရဲ့အစီအစဉ်ကအများအောင်မြင်တယ်ဗျ။လက်ရှိမှာကိုရှိပါစေ။အာမင်။တော့ကိုဟိုဘယ်လိုခေါ်လဲ။လုံးဝဟိုတိုင်ပင်ရမ်းတိုက်တယ်ဗျကျွန်တော်လုပ်သွားတာ။ဟိုဒါမှမဟုတ်ကျွန်တော်ကဇက်တိုက်ခွင့်မရဘူးတော့။ဟိုဘာခေါ်လဲ။ကိုပြန်ငင်ပေးထားတဲ့တောင်းဝင်ကိုစီကျွန်တော်ပြောချင်တာသူတို့ရထားတဲ့စုကျေးစုသူတို့ရထားတဲ့စွမ်းရည်တတ္တိနဲ့ကြိုက်တဲ့ဟာတွေကိုသူတို့ကိုခိုင်းလိုက်တဲ့အခါမှာအဲ့အလုပ်ထဲမှာသူတို့ပြောရှင်းစက်ကတ်တဲ့အခါမှာဘာဖြစ်လာလဲလုပ်ငန်းဒါကြောင့်ယုံကြည်သူကိုရင့်ကျက်စေခြင်းအလုပ်ပဲပေးလိုက်တာလူတယောက်အသိတော်မှာစောစောမြဲမြဲပါစေခြင်းနဲ့လူတယောက်အသိတော်မှာတကယ်အတွင်းစည်းမှာပါလာစေခြင်းသူ့ကိုအသိတော်ထဲမှာသူနိုင်တဲ့ဝင်ကြီးဟူသောသူ့ဝင်ကြီးစုကြီးနဲ့ကြိုက်တဲ့လုပ်ငန်းကိုဘာလုပ်လို့လဲဒီခိုင်းလိုက်တာဒါကနောက်ပိုင်းအဲ့တော့ကနေကုန်းနဲ့ပေါ်ထုတ်တော့ဖက်တော့ဘာလို့လဲမိသားစုဘာဖြစ်လဲဟုတ်တယ်မိသားစုသူခံစားပြီးဟိုဘယ်လိုပေါ့လဲကျွန်တော်စီမှာလာတဲ့ညီကိုဆိုကိုပေါ့သူကတခြားအသိတော်ကနေကျွန်တော်စီရောက်လာတာတော့မှန်တယ်ဒါပေမဲ့ဂီတာရန်တီးချင်တယ်သူကတခြားနေရာတွေမှာဂီတာယူသွားရင်တော့တီးခွင့်မသားဘူးဗျသူတို့လူနဲ့သူတို့ရှိတာဟိုရှိထားပြီးသားလူတွေလည်းနောက်လူဆိုနေရာပိတ်မပေးချင်ဘူးဗျနောက်ပိုင်းအဲ့ဒါကျွန်တော်စီရောက်လာတယ်ကျွန်တော်စီမှာလည်းဂီတာသမားတွေကရှိပြီးသားပါဒါပေမဲ့ကျွန်တော်ကိုညီကိုတွေပြောရတယ်သူကအဲ့လိုစက်ကတ်ချင်တယ်အဲ့တော့မင်းတို့ဘာဖြစ်သူတီးတဲ့နေဆိုမင်းတို့ရှောင်ပြီးတယောက်ကလေးတွေ့တီးကြအဲ့ဒါပြီးပြီးနဲ့အခုသူကကျွန်တော်စီမှာဒီဂီတာတွေပတ်သက်ရင်ခေါင်းဆောင်ဖြစ်လာတယ်လေသူကအဲ့လိုဟိုသူကအကုန်လုံးမျက်နှာတွဲလို့ရတယ်ဗျသူ့ကိုကျွန်တော်လိုချင်တဲ့ဟာလေးပြောပြရင်သူကစီစဉ်နိုင်တယ်နောက်အားလုံးကလည်းသူ့ရဲ့ဥဆောင်အောက်မှာအခုဘယ်လိုကောင်းလဲတတိယတန်းတမိတ်ပုံစံနဲ့ညီညွတ်ပြောချင်တာသူဒီလိုအစ်စ်ရောက်လာဖို့ကျွန်တော်တို့အနည်းဆုံး9နှစ်လောက်မလုပ်ရရင်းနှီးအဲ့တော့အသေးတော့လာအဲ့တဲ့ပုံစံလေးလာတော့အဲ့တဲ့ပုံစံလေးလာအဲ့တဲ့ပုံစံလေးပြန်နေတိတ်ဒီလေးနဲ့တော့မခင်ဘူးကြတဖြည်းအခုတော့ကျွန်တော်တို့ရဲ့ဘယ်လိုဖြစ်သွားလဲတကယ်အင်ရှင်ကြီးလိုဖြစ်သွားတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကစွမ်းရည်တတိဆိုတာကျင့်ခံများရင်လေ့ကျင့်မှများရင်တိုးတက်တယ်ဝိညာဉ်စုကျေးဇူးကတော့အသုံးပြုခံများရင်ဒီဘက်မှာဖြစ်လာတယ်အဲကြောင့်အသေးတော်မှာရှိတဲ့ယုံကြည်သူတွေကိုရင့်ကျက်စေခြင်းလဲဆိုရင်သူနဲ့သူ့ဝိညာဉ်စုကျေးဇူးအသေးတော်ထဲမှာသုံးခွင့်ပါလို့လဲပေးလိုက်ကြည့်ပါဘာဖြစ်လာလဲဟုတ်တယ်တဖြည်းဖြည်းနဲ့ရင့်ကျက်လာလိမ့်မယ်ဒါကြောင့်ကျွန်တော်တို့က even ဒီမှာစိတ်အားထက်မှာကျွန်တော်အသေးတော်မှာဆိုရင်ဆရာမနီဒီမာတို့တော့ဂျိုရှဖင်းတို့မနွယ်ထွန်းတို့အဲ့အဖွဲ့တွေကတူချင်း even ဒီမှာအရန်တော်တဲ့လူတွေကြကျွန်တော်ချက်တို့ကဟိုမယုံကြည်သူကြောက် even ပြောနိုင်တယ်ပါကျွန်တော် even ထွက်ဖို့ပါတယ်တေးအောင်ဆရာတရားကျွန်တော်က white box ချောင်းကြီးကျန်းစာတင်မယ်ဆိုတော့ကျွန်တော်လာတာတနေ့ကုန်တင်လာရတယ်ဒါပေမဲ့ဈေးထဲဝင်ပြီးတော့မှတွေ့ရဲ့မယုံကြည်သူကြောက်ကို even ပြောရတာတော့တော်တော်ခက်တယ်တော့ကျွန်တော်အသိတော်ရဲ့မူလအစီအစဉ်ကဘာလဲဆိုရင်ကျွန်တော်တို့ကိုရီးယားတွေတင်ပေးတဲ့ဘက်ကဆရာတွေထွက်ဆောင်လို့ဆရာတွေကလက်လက်ကြီးတစ်ခုနဲ့ထူတဲ့ဆူတောင်းခြင်းပေါ့ယုံကြည်သူကတရားဝင်ရဲပြောပါလို့လေဖက်နောက်ပိုင်းမှာအသိတော်မှာအမျိုးသားဆိုလို့ကျွန်တော်အသိတော်ဥက္ကဋ္ဌတယောက်ပဲရှိတယ်အဲသူကတက်60ပဲသူကအင်္ဂလိပ်ဆရာထုတ်တယ်သူမိမနဲ့လိုက်လာတယ်တော့တဘာမျိုးသားမယုံကြည်သူကနေပြောင်းလဲတာအမျိုးသမီးအုပ်ထဲမှာသူ့ကိုထည့်ပြန်တယ်အစင်းအဲ့တော့ကျွန်တော်ကသူလာတိုင်းမှာကျွန်တော်ကသူနဲ့တူနေလို့ခဲ့ရတယ်သူနဲ့ကထွက်ရပြီမဲ့ကိုတိုင်ကလည်းဒီလိုမျိုးဘာဖြစ်လဲ
ကျွန်တော်ကြည့်ကြည့်တော့ဘူးလားမဟုတ်ဘူးကျွန်တော်သွားတယ်တခါတော့သိကြည့်ကြတယ်ကျွန်တော်တညင်မှာလမ်းလျှောက်တာမိုက်တော်ကြာသွားတယ်ကျွန်တော်တို့လူလိုက်ရှာတာနဲ့ဟိုလူတွေ့လိုက်ပြောလို့သိမကောင်းတဲ့လူတွေလက်နာခက်နေကြည့်ကျွန်တော်လူလိုက်ရွေးတာနဲ့တော်တော်မြို့ကတော်တော်လေးပုံသွားတယ်ကျွန်တော်တို့ဦးချင်းအေးဝင်ကြီးဆိုတာလုံနေချားမှာဖြစ်တယ်အဲ့တော့အဲ့ဒီမှာကျွမ်းကျင်တဲ့လူတွေကျွန်တော်ဒီတက်ခံတာသူတို့ဥဆောင်လာမှကျွန်တော်လိုက်တယ်သူတို့ကနေရာလေးစီစဉ်နေဒီကျွန်တော်ကိုဆရာလိုက်ပြီးပါဆိုတော့စီးအုပ်ဒီပိုင်းနဲ့ကျွန်တော်ဝင်တွေ့ပြီးတယ်စီးအုပ်ဒီပိုင်းလေးနဲ့ကျွန်တော်ပုံပြင်ချစ်ပြီးတယ်ပြီးလို့ရှိရင်အဲ့ဒီမှာကျွန်တော်ကိုယ်တိုင်လိုက်ပြီးနားပြီးတယ်မှာမဟုတ်လေပြီးလက်ဆောင်လည်းပြီးသူတို့ကဘာလို့လဲဆိုရင်ဖုန်းကြီးတွေ့ရင်ကျွန်တော်ဝင်ထွက်တယ်စေးမှာလည်းဖုန်းကြီးတွေရှိတာဟုတ်ကဲ့စားစေးလို့ပါတော့ဖုန်းကြီးရှိဖုန်းကြီးခါမှာပေါ့အဖုန်းကြီးအင်္ဂလိပ်ပြောဘယ်တော့မှမလုပ်ဘူးနော်သင်္ကန်းကြီးနဲ့ပြီးတော့ကျွန်တော်စိတ်ထဲမှာတော့ပဲခရတဲ့ဘိုးတော်အလုပ်လုပ်တယ်နော်တကယ်ပြောတဲ့အခါမှာတကယ်ဖုန်းကြီးကိုကျွန်တော်ဖိချင်းလုပ်တာပါဘုရားကောင်းကောင်းဟောတာပြီးသူတို့လည်းဝေစာယူတယ်ဘာလို့စေးမှာရောက်နေတဲ့လူတွေကကျွန်တော်ထင်တယ်စိတ်တက်ရေးရမှာနူးညွတ်နေပြီပြသူတို့ကဟိုစေးမှာလူလာချိတဲ့လူကိုတွေ့တာနဲ့သူတို့အားတော်တော်လုပ်နေတယ်အဲ့ဒါကျွန်တော်လည်းချိန်မှာသွားတယ်နော်တော့မှဒီချိန်နဲ့ခါသွားတယ်အင်္ဂလိပ်ပြောတယ်ကျွန်တော်ပြောချင်တာကယုံကြည်သူတွေကိုသူတို့အားတန်တဲ့ဝိညာဉ်စုကျေးဇူးသူတို့ရတဲ့ဝိညာဉ်စုကျေးဇူးမှာသူတို့ကိုဥဆောင်ခွင့်စက္ကပ်ခွင့်ပေးလိုက်ခြင်းအားဖြင့်ဖြစ်လာတယ်သူတို့တတိပိနဲ့ရင်းချက်လာဒါရင်မဟုတ်တော့အဲ့တော့ကျွန်တော်ထင်တယ်ဘယ်သူမှမွေးကလေးကရင်းချက်တဲ့လူတော့ဖျားပြီးတဲ့အနန္တာတွေကိုအစီခံခြင်းနေပေထဲမှာလှုပ်ဆောင်ခြင်းအားဖြင့်အဖြစ်အဖြစ်ရင်းချက်မှုကိုကျွန်တော်မလုပ်လာဘူးလို့လေတက်တန်းလာဘူးဒါကြောင့်ကျွန်တော်အားပေးချင်ပါတယ်မိတ်ဆွေစိုင်းတတိဂီတာတို့ဘာလို့လေ့ကျင့်မှာတိုးတက်မှုဖြစ်တယ်။ဒါပေမဲ့ဂီတာဘလောက်ပဲကျွမ်းကျင်စွာတီးတက်ရင့်ကျက်တဲ့လူတော့မဖြစ်နိုင်ဘူးဗျာ။ရင့်ကျက်တဲ့လူပဲချိန်မှာဖြစ်နိုင်တယ်။ဝိညာဉ်စုကျေးဇူးတွေကိုသစ္စာရှိအသိတော်ထဲမှာလာအသုံးပြုလေဆိုရင်ကိုယ်ဝိညာဉ်စုကျေးဇူးနဲ့သူ့ဝိညာဉ်စုကျေးဇူးရှင်တွဲပြီးတော့မှတွဲဖက်ပြီးတော့မှအပြန်အလှန်အပေးယူများများနဲ့အစီခံမယ်ဆိုရင်တဖြည်းဖြည်းတော့ဖြစ်လာမယ်။ရင့်ကျက်လာတယ်။ဒါကြောင့်နံပါတ်၄ကိုကျွန်တော်ပြောမယ်။နံပါတ်၄ကိုကျွန်တော်ကြည့်ပြီးချင်တယ်။စွမ်းရည်တတိကိုအာတအတွက်အတုံးလိုရည်အတုံးပြုလာနိုင်တော့လေပြုတယ်လို့ပြောတာမဟုတ်တစ်ခါခါကျရင်ဖျားပေးကြတဲ့အစွမ်းတတိတွေကကျွန်တော်တို့ရဲ့ကိုချိုအာတတကူကောင်းဆံမှုတွေအသုံးပြုနိုင်နေမဲ့ဝိညာဉ်စုကြည်စုကြတော့အဲ့လိုမဟုတ်ဘူးဗျဝိညာဉ်စုကြည်စုကဖျားသခင်ရည်ရွယ်ချက်များဖျားသခင်ရည်ရွယ်ချက်များရည်ရွယ်ချက်များပြီးမြောက်ဖို့ရန်အတွက်အစီခံခြင်းမှာကျွန်တော်တို့အသုံးပြုနိုင်တာပဲဖြစ်ပါတယ်ဒီကောင်ကတော့အတ္တဒီကောင်ကတော့ဘုရားသခင်ရဲ့အသင်းတော်ရှင်ကြီးသူတစ်ခုချင်းစီမှာထားတဲ့ရည်ရွယ်ချက်တွေပြည့်စုံဖို့ပြီးမြောက်ဖို့အတွက်ဘယ်လိုကဏ္ဍမှာသုံးရလဲအစီခံတဲ့အခန်းကဏ္ဍမှာကျွန်တော်တို့အသုံးပြုနိုင်တာဖြစ်ပါတယ်ဒါပြန်ကြည့်မယ်ဆိုရင်စွမ်းရည်တတိနဲ့ဝิญဉ်စုကျေစုကြားမှာဘာတွေတွေ့ရလဲမတူညီတဲ့ပွဲပြားခြားနာတဲ့အမှုရာတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲနောက်ခေါင်းစဉ်လေးတစ်ခုကျွန်တော်ကြည့်ရအောင်နံပါတ်ခခွေးကိုကောက်ချက်တက်ပေးပါနံပါတ်ခခွေးဘာတက်စီချင်လဲဆိုရင်ဝิญဉ်အသီးနဲ့ဝิญဉ်စုကျေစုဆိုပြီးကျွန်တော်ခေါင်းစဉ်တက်စီချင်တယ်အဲ့ကြားမှာရှိတဲ့ခြားနားမှုကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ကြည့်ဖို့ဖြစ်ပါတယ်
တစ်ကောစနစ်ခွန်တစ်ချက်တော့ဖတ်ပေးပါတစ်ကောစနစ်ခွန် ကောင်းသောအကျိုးအလုံးငါတာဝိညာဉ်တော်ကိုလူအသီးသီးတို့အားသင်ကြားသောပေးတော်မူတဲ့ချီ ဘယ်လိုပေးလဲ ကောင်းသောအကျိုး ဟုတ်ပြီစဖတ်ပေးပါကောင်းသောအကျိုးလုံးက ဝိညာဉ်တော်ကိုအတီးတီးတို့အားသင်ကြားသောပေးတော်မူ ဟုတ်ပြီအမှတတိချက်စီခြင်းတဲ့စကလုံးကတော့ထင်ရှားစွာအင်္ဂလိပ်မှာတော့ manifestation လို့သုံးထားတယ်နော်တိတာထင်ရှားစွာပေးထားတယ်အဲ့စကလုံးရဲ့အဓိပ္ပာယ်ကတိတာထင်ရှားတယ်ဆိုတဲ့အဓိပ္ပာယ်ကဘယ်လိုရှိလဲဆိုရင်တောက်ပပြီးထင်ရှားပြီပေါ့ဒါကြောင့်ဒီကနေပြောချင်တာဝိညာဉ်စုကျေးဇူးကအရန်တိတာတဲ့အရာဖြစ်တယ်ဒါပုံရှုွယ်ရှုနေတဲ့အရာမဟုတ်ဘူးနော်လူတယောက်ကဝိညာဉ်စုကျေးဇူးရတာအဲ့ဝိညာဉ်စုကျေးဇူးကတောက်ပနေတယ်အဲ့ဒီဝိညာဉ်စုကျေးဇူးကဘာလဲသူများကိုမြင်သာထင်သာရှိအောင်ဟိုပြသနေတဲ့အရာလူတွေကတတိမပြုတ်ပဲနဲ့ပါဖြစ်တယ်ရန်တိတာလေလားဝိညာဉ်စုကျေးဇူးကတော့ကျွန်တော်ထင်တယ်တိတာထင်ရှားလို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့အပြင်ဘန်းမှာအဲ့ဒီလောက်ဆောင်ချက်ကဘာလို့လဲသူများရဲ့မျက်စိမှာတိတာပါဖြစ်တယ်ဒါပေမဲ့ဒီကတော့မတူဘူးဗျသူကတော့အထဲမှာဝိညာဉ်အတိအရပေါ်မှာဖြစ်နေတာအထဲမှာဝိညာဉ်စုကျေးဇူးကအချိန်တူတူနဲ့ပေါ်နိုင်တယ်ဗျဝိညာဉ်အတိကတော့အချိန်မှာလို့ရတယ်ဒီဟာကျတော့သူကကျတော့အချိန်တူအတွင်းမှာဒီဘက်ကဝိညာဉ်အတိကြတော့ဘယ်လိုကောင်းလဲတိတော့တိတာပြီပဲသူတိတာမှုကထင်ရှားမှုတိတ်မရှိဘူးပြီးလို့ရှိရင်အချိန်ယူရတယ်ဗျတရားဟောဆရာအော်တစ်ကတော့သူပြောတာကျွန်တော်အရင်သဘောကျတယ်စုကျေးဇူးနဲ့အမှုတော်ဆောင်တယ်ဆိုတာတဲ့သားကောင်တစ်ကောင်ကိုအမဲလိုက်တဲ့အခါမှာကိုကပြစ်လိုက်တဲ့အခါမှာဝိညာဉ်စုကျေးဇူးနဲ့အမှုတော်ဆောင်ခြင်းဟာသားကောင်ရဲ့အမီးကိုကြည်စံချိတာနဲ့တူတယ်ချိတော့ချိတာချိတော့ချိတယ်ဒါပေမဲ့ချိရောက်ပြီးမရှိဘူးဗျဒါပေမဲ့ဝိညာဉ်အသီးနဲ့အမှုတော်ဆောင်တာကြတော့သူကချိလဲချိတယ်အဲ့သူရဲ့ချိမှုကချိရောက်မှုရှိတဲ့ချိမှုဖြစ်တယ်ဘာလဲသူကခေါင်းကိုချိတာနဲ့တူတယ်ဗျတမတ်ချိစံကဘာကောင်ပြစ်တဲ့ခြေစမ်းခေါင်းမှန်ခေါင်းမှန်ရင်တော့ပေးထားတယ်တကောင်လုံးပါပြစ်တယ်ရပြီအမိမှန်တယ်ဆိုတကောင်လုံးသွေးဆက်လေးတွေကြံခဲ့မယ်ဗျအမွေးလေးတွေချွတ်သွားတာကြံခဲ့မယ်ဒါကြောင့်ဒီအမှုတော်ဆောင်ခြင်းမျိုးမှာစုကျေးဇူးနဲ့အမှုတော်ဆောင်ရင်အချိန်တိုတိုအတွင်းမှာဒါကျွန်တော်အများနဲ့သုံးနေတဲ့စကားနဲ့ပြောမယ်ဆိုရင်စုကျေးဇူးနဲ့ပဲအမှုတော်ဆောင်ရင်ပွဲပြီးပြီးတည်ဖြစ်နိုင်တယ်ဝိညာဉ်အသီးနဲ့အမှုတော်ဆောင်ရင်တော့ပွဲပြီးကြရဲ့ပွဲပြီးသွားမှပွဲကစက်ပြီးမှဖြစ်နေတယ်စူနေလားဒီနေ့များဆိုတော့အမှုတော်ဆောင်ရဲ့ပုံစံတွေကျွန်တော်လေ့လာတဲ့အခါမှာပွဲပြီးပြီးတဲ့ပုံစံကပုံများတယ်ဘာပဲလဲအနာကရင်ချင်းစုကျေးဇူးတို့စုကျေးဇူးတွေကိုဟောတဲ့တနန်းတွေမှာစုကျေးဇူးတွေကိုလာဟာတင်တရားဟောတဲ့အကုန်ထုတ်သုံးတာအဲ့ဒီတပတ်စရဲကတော့မဖြစ်ဘူးလေဝိုးဖြစ်နေတာဒါပေမဲ့နောက်တပတ်စရဲပြီးသွားရင်အဲ့ဒီတွေသွားချီပါပဲလေပုံနေနဲ့ရှားလေးစစ်စစ်ပဲအားမဟိုနေမဟုတ်တယ်လို့ပြောတာစုကျေးဇူးကတော့အချိန်တူတူအတွင်းမှာလူတွေကိုဝုန်းတိုင်းဒါကြောင့်စုကျေးဇူးနဲ့တာထွက်ထားတဲ့ဟာတွေကိုဝီလီအသီးနဲ့နောက်ကနေကောက်သိမ်းကောက်ဖို့လိုတယ်ကြာ
ဒါကျွန်တော်ကဒါနဲ့ပဲချနေတာဒါတော့လူစီတယ်ဗျဒါလူစီတယ်ဒါပြောမယ်ဆိုတော့ဒါကလူစီတဲ့အရာဗျလူစီကားတာပေါ့ဒါကတော့လူတွေကိုညီညွတ်စေတယ်ဗျလူညီတဲ့အရာဟုတ်တယ်ဝိညာဉ်ပြီးတဲ့မှုတော်ဆောင်ရင်အားလုံးကမဖြစ်လေညီညွတ်တာဒါကဂလာတိမှာကျွန်တော်ဖတ်တယ်နားလေဂလာတိ9:22 23ပေါ့မြင့်မြတ်တိမ်ဝဲခြင်းကံကွန်ချုပ်ခြင်း 23လား ဝိညာဉ်ပဂတိအစိုးမူကားချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ကြည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းမြင့်မြတ်တိမ်ဝဲခြင်းကာမဂုဏ်ရှုပ်တိခြင်းတည်သည်ထို့သောအကျင့်ကိုအဘယ်တရားများမမြင်သာ ဝိညာဉ်ပဂတိအချိုးဝိညာဉ်ပဂတိဤပါသေးလား ပါတယ် ဝိညာဉ်ပဂတိဤ အစိုးမူကား အချိုးအချိုးမူပါအဂရိထားမယ်နော် The fruit of Holy Spirit is အမှဒါလည်းသတိချပေးချင်တယ်တန်ရှင်သောဝိညာဉ်တော်ဤအသီးကူမူကားအသီးများလို့မသုံးဘူးနော်ဒါကြောင့်ဝိညာဉ်အသီးဆိုတာကျွန်တော်အများအားဥပမာပေးတာလိမ္မော်သီးလို့လိမ္မော်သီးကတစ်လုံးထဲမှာအမွှာဘာဖြစ်လဲ9မွှာလား10မွှာလား17မွှာလားဒါတော့အတိအကျတော့တစ်လုံးနဲ့တစ်လုံးတော့ဒီမှာတော့မဟုတ်ဘူးဒါဝိညာဉ်အသီးဆိုတာတစ်လုံးပဲအဲ့တစ်လုံးကအရသာ9မျိုးလို့ပြောအောင်ပေါ့နော်အရသာ9မျိုးကိုပြီးသွားတယ်ကျွန်တော်လေ့လာတဲ့အထင်ကကျွန်တော်လည်းပေါ်ပြချင်တယ်သူကတော့ကျွန်တော်တို့မမြင်တဲ့ပုံစံလေးနဲ့သူပြင်ပြထားတာအဲ့ဒါကျွန်တော်တိဆောက်เสียဖြစ်ပြီးတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါမျိုးဒီကလူတွေကျွန်တော်ဝင်ပြချင်ပါတယ်ရေးပြမယ်နော်ဘုန်းကြီးပကတိအချိုးလေးကျွန်တော်စောက်တော့နာမည်တော့မမှတ်မိတော့စောက်တော့ထဲကနေကျွန်တော်နေရာလေးတင်တဲ့တစ်ခုမှကျွန်တော်ကိုကားတဲ့ဘူးတဲ့ဟာသူကဘာပြောလဲဆိုရင်တကယ်တော့ဝိညာဉ်ပကတိဝိညာဉ်အသီးဆိုတာချစ်ချင်းမေတ္တာပဲချစ်ချင်းမေတ္တာကနေမှတခြားအရာတွေပါဖြစ်တယ်သူကဒီမှာပြောထားတယ်ဝမ်းမြောက်ခြင်းဆိုတာတဲ့မေတ္တာဤသိရှိခြင်းနောက်ငြိမ်သက်ခြင်းမေတ္တာရဲ့အရာတစ်မျိုးငြိမ်သက်ခြင်းတော့ဘယ်လိုခေါ်တော့ဆိုမေတ္တာဤစိတ်ချခြင်းနောက်ပြီးတော့စိတ်ရှည်ခြင်းမေတ္တာဤအကျင့်နောက်ပြီးတော့မှကျေးဇူးပြုခြင်းမေတ္တာဤလှုပ်ဆောင်ခြင်းနောက်ပြီးကောင်းမြတ်ခြင်းမေတ္တာဤအရေးအချင်းကောင်းမြတ်ခြင်းမေတ္တာဤအရေးအချင်းသစ္စာရှိခြင်းမေတ္တာဤအရွယ်အစားနောက်ပြီးတော့နူးညံ့သိမ်မွေ့ခြင်းနူးညံ့သိမ်မွေ့ခြင်းကမေတ္တာဤတန်စင်နောက်ကာမဂုဏ်ချုပ်ပြီးခြင်းအဲ့ဒါတော့ဘယ်လိုအဓိပ္ပာယ်ဖွင့်လဲဆိုရင်မေတ္တာဤအောင်နိုင်ခြင်း
ယောက်ကမေတ္တာအသီးကိုဘယ်အချိန်မှတီးလဲဆိုရင်တန်ရှင်းသောဝိညာဉ်တော်နဲ့ပါဖြစ်တဲ့အချိန်ကြီးတဲ့အချိန်ဒါကျွန်တော်အချိန်များတော့အကြောင်းမပြောခဲ့တာအေဖက်9ကိုနည်းကိုဖတ်ရအောင်အေဖက်9 18ခရိယတယောက်ကဝိညာဉ်တော်နဲ့ပြည့်ရင်ဝိညာဉ်သီးတယ်ပါဖြစ်တယ်ပြီးလာတာဖြစ်တယ်အေဖက်9 18我就是得到是敌人的有目清楚讲，敌人的必胜的是叫到。 တနည်းအားဖြင့်ပြောမယ်ဆိုရင်ဒီပြည့်တယ်ဆိုတဲ့အဓိပ္ပာယ်ကဘယ်လိုအဓိပ္ပာယ်ရှိလဲဆိုရင်ချင်းချုံမှုအောင်နိုင်ရှိပြီဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒီပြည့်တယ်ဆိုတဲ့အဓိပ္ပာယ်တော့ကျမ်းစာထဲကအဖြစ်အပျက်လေးတချို့ကျွန်တော်ပြီးချင်တယ်နော်ကျွန်တော်ကြည့်ရအောင်ဒီအချင်းနဲ့ပတ်သက်ကျွန်တော်အချက်လေးနည်းနည်းပြီးချင်ပါတယ်တမန်တော်ဝတ္ထုကြီးကကျွန်တော်ကြည့်ရအောင်တမန်တော်ဝတ္ထုခန်းကြီး9အရင်ကြည့်ရအောင်နော်တမန်တော်9တမန်တော်ဝတ္ထုခန်းကြီး9အပိုင်းနဲ့သုံးကိုတစ်ချက်လောက်ဖတ်ပြပါ ပေတရုကလည်းအာနာမိတ်တင်ဒီတက်ရှင်သောဝိညာဉ်တော်ကိုလှည့်စား၍ညီကိုရောင်းသောအဖို့တဖို့ကိုထိန်ဝတ်မည့်အကြောင်းစာဒန်ဒီတိအစိတ်နှလုံးကိုအဘယ်ကြောင့်ပြည့်စည်ရ ဟုတ်လားစာဒန်ဒီတင်းစိတ်နှလုံးကို အဘယ်ကြောင့်ပြည့်စည်ရသည် ဒါတမန်တော်9အပိုင်းနဲ့3ဒါဆိုရင်အာနနိရှပိတွေလင်မယားရဲ့ဘဝကဘာပြည့်သွားတာလဲစာဒန်နဲ့ပြည့်တယ်ဆိုတဲ့အဓိပ္ပာယ်ကသူတို့ဟာစာဒန်ထင်းချုပ်တာလို့ပြောဖြစ်တယ်ဝိညာဉ်နဲ့ပြည့်တယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒီယုံကြည်သူကတန်ရှင်သောဝိညာဉ်နဲ့ထင်းချုပ်မှုအောက်ကိုဖြစ်သွားတယ်ရောက်သွားတာတန်ရှင်သောဝိညာဉ်နဲ့ထင်းချုပ်မှုအောက်ကိုရောက်မှသာနေဝိညာဉ်တော်ရဲ့ဘာလို့ပြီးနိုင်လဲတော့ပြောမလို့ခရိယန်တယောက်ဒီတန်ရှင်သောဝိညာဉ်နဲ့မပြည့်ဘဲနဲ့ဝိညာဉ်စုကြည်သူသုံးလို့ရတယ်ဗျအဲ့ဒါသင်လို့ရတယ်တရားဟောလို့ရတယ်ပြီးတော့တခြားအနာဂတ်ရင်းချင်းပုံလုပ်လို့ရတယ်ဒါဘာလဲလုပ်ရလဲဒါကြောင့်ကျွန်တော်မြင်တယ်ဝိညာဉ်စုကျေစုသုံးတာကကျွန်တော်မြင်တယ်ဥမာအသိတော်မှာဘာတာဝန်မှမယူဘဲနဲ့ဝိညာဉ်စုကျေစုနဲ့အသိတော်ကလှည့်ပြီးတော့မှကျွန်တော်အမှုတော်ဆောင်လို့ရတယ်အသိနေမှာကြာလည်းမနေတော့အဲ့ဒီဝိညာဉ်စုကျေစုသုံးတဲ့လူရဲ့အမှုကိုချစ်ကိုလည်းဒီမှာခါခါနာနာဒီလိုမရဘူးအသိတော်မှာအထိုင်နဲ့အမှုတော်ဆောင်မယ်ဆိုရင်လူတွေကဘာကိုဂရုစိုက်ရလဲမိတ်ဆွေကျမ်းစာဘလောက်တင်တယ်လဲတရားဘလောက်ဟောကြလဲဆိုတာစိတ်ဝင်စားတော့ဘူးငါတို့သိအုပ်ဆရာဘလောက်စိတ်ရှိလဲဘလောက်နူးညံ့သိနေလဲသူဘလောက်ကာမဂုဏ်ချုပ်အလားကြည့်တာဗျာဒါကြောင့်သိအုပ်ဆရာအကြောင်းကိုကောင်းကောင်းသိတာသူအသင်သားပဲဗျာကျွန်တော်အကြောင်းကိုသိတဲ့သူကျွန်တော်အကြောင်းကိုသိချင်ရင်ကျွန်တော်အသင်သားတွေနဲ့ဆက်သွယ်မှာပဲသိတယ်ဒီမှာကျွန်တော်လာတဲ့အခါမှာဝန်ကြီးစုကျေးဇူးနဲ့ကျွန်တော်အမှုတော်ဆောင်လာပဲပြည့်စုံနေမှာသိရနော်ဝန်ကြီးစုကျေးဇူးနဲ့ကျမ်းစာသင်မယ်တရားဟောမယ်တော့ manifestation ဆိုတာတိတာထင်ရှားတဲ့ဟာဒါပေမဲ့ဘာလို့မသိနိုင်လဲမသိနိုင်ဘူးအတိအကျတော့ကျွန်တော်ရှင်းတယ်အချင်းအကြာကြီးရင်းပြီးဘာလို့ရတာလဲတချို့ဝန်ကြီးစုကျေးဇူးနဲ့သူ့ဝန်ကြီးစုကျေးဇူးတောင်းလို့တဲ့တော့လူတွေအသက်တော်တွေရောက်လာတယ်သူဝင်းကြီးအတိမသိတဲ့အတွက်အတဲ့တော့အပေါက်က10ရောက်ဝင်လာတယ်အရှိပေါက်က10ရောက်ဝင်လာတယ်အနောက်ပေါက်ကလည်း12ရောက်ပြန်ထွက်သွားတယ်ဒါကြောင့်ကျွန်တော်ရှင်းတယ်ဝင်းကြီးစုကျေစုသုံးတာကပိုက်ခုံဖြန့်တာနဲ့တူတယ်ဗျဝင်းကြီးအတိသိတာကပိုက်ခုံပြင်တာနဲ့တူတယ်ပိုက်ခုံကိုအမြဲတမ်းပြန်ဖာဖြေးနေမှာဝင်လာတဲ့ငါးတွေကမဖြစ်နိုင်ဘူးကြည့်လေပေတရုတို့ယောဟန်တို့ယာကုပ်တို့ညီအကိုတွေကိုအရှင်ယေရှုခေါ်တဲ့အခါမှာပေတရုနဲ့အိမ်တွေကပိုက်ခုံပြင်းနေတယ်။ယောဟန်နဲ့ယာကုပ်နဲ့ကဘာလုပ်နေလဲ။ပိုက်ခုံပိုက်ခုံစီးတာချက်ဟိုနှစ်ယောက်ကပိုက်ခုံဖြန့်တယ်သူတို့နှစ်ယောက်ကပိုက်ခုံပြင်းပိုက်ခုံပြင်းနေဆိုတော့ပိုက်ခုံကိုပြန်ဖားနေတာနော်။ဒါကြောင့်ကျွန်တော်ပညာရှင်ကပြောလဲ။ပေတရုနဲ့အိမ်တွေလုပ်တဲ့အလုပ်က
ဝင်မီလုပ်ငန်းဒါဝင်စုကျေးစုကိုနှစ်ယောက်ကတော့အသိတော်လုပ်ငန်းအသိတော်လုပ်ငန်းဆိုတော့ကျွန်တော်ရှင်ဖာချေးတယ်ဆိုပြည့်တိုင်းပဲဘာတော့လဲဟိုမလွယ်ဘူးနော်စိတ်ကောက်တဲ့လူလည်းပြန်ချိုးရတယ်ပြန်ခေါ်ရတယ်ဟာဒါကြရင်ဟိုဘယ်လိုခေါ်မလဲတော်တော်ကြီးဘာလို့လဲဒီသားစုရဲ့ချင်းချင်းတင်းမာတဲ့ခါမှာဟိုကဟိုဘယ်လိုခေါ်အောင်တမန်လောက်ရတော့ဒီဘက်အိမ်ကိုသွားလိုက်ဒီဘက်အိမ်ကိုသွားလိုက်တခါမှမလေးရှားမှာဆရာတယောက်နဲ့ဆရာမတယောက်နဲ့တယောက်လုံးဝလက်မခံနိုင်ဘူးတကယ်ခါခါတိတိဒါပေမဲ့အဲ့ဒီလူလောက်တာကိုကျွန်တော်မှန်တယ်မှားတယ်တော့မစတူကဂျားလူကလိန်နာတော့သူလိန်နာတဲ့ဟိုမူတာဖြူလို့ပဲပြောတော့ဗာလေဆိုဆရာမင်းအကြောင်းအရာအကောင်းကြောင်းတွေပြောတယ်အင်းမဟုတ်တော့ဘူးနင့်ကသူအရာချီကျူးနေတယ်ဟုတ်လားကျွန်တော်ချီကျူးတယ်ဟုတ်လားဒီကကိုအကောင်းတော့ပြောဟိုဆရာလို့ပြောဟာဆရာမကအရင်မဟုတ်တော့ဘူးဟုတ်တော့ဆရာလုတ်ခဲ့တာလေသူကထောက်ခံပြီးသူမားတယ်ဆိုတာအဲ့ဒါနှစ်ယောက်ကပြတဲ့သွားတယ်အားဒါပေမဲ့အဲ့ဒီအလေကပြောတဲ့စကားကိုသူတို့ညကသူတို့ဘာလို့ပြရလဲအချိန်တိုင်းပြရတယ်နော်အချိန်တိုင်းပြရတယ်ဒါဆရာမဘာဖြစ်ဆရာမကမှားတယ်လို့စာပြီးခံလိုက်ဆရာမဖွင့်လို့ပြတာအဲ့ဒါတကယ်အစီအပြေလည်းလုပ်လိုက်တော့ဆိုတော့ဒါနဲ့အဲ့ဒါလေးကျွန်တော်ရှင်းတယ်အတင်းတော်လုပ်ငန်းမှာလည်းလိုတော့လိုပဲဗျအဲ့လိုဟိုဘယ်လိုလဲအဲ့လိုဘယ်လိုခေါ်ဂျားလေးဖြန့်ဖြေတဲ့ဟာဒါကျွန်တော်ပြောချင်တာတခါကျရင်ဝင်းကြီးစုကျေးဇူးတွေကြီးပဲရှိပြီးဝင်းကြီးအသိမရှိရင်ကိုယ့်ရဲ့သူအသိတော်အပြဿနာလေးကိုယ့်ရဲ့သူအသိတော်ကျွန်တော်တစ်ချက်တော့ပတ်သိချင်တယ်တစ်ကောတစ်ကိုယ့်ရဲ့သူအသိတော်တွေဝင်းကြီးစုကျေးဇူးအလုံးစုံနဲ့စုံနေတဲ့အသိတော်တစ်ပါးပါဒါပေမဲ့ဝင်းကြီးအသိမသိတဲ့အသိတော်တစ်ကောတစ်အပိုင်းငယ်9နဲ့6တစ်ကောတစ်9နဲ့6ကြည့်ရအောင်ဒီလိုဒီထိုခရစ်တော်အဖြစ်ရရနဲ့နှုတ်တတိဉာဏ်တတိအပေါင်းနဲ့ကြွယ်ဝပြည့်စုံကြသည်ဖြစ်၍ယေရှုခရစ်အဖြစ်တင်တို့အားပေးတော်မူသောဆုကျေးဇူးတော်ကိုငါထောက်၍တင်တို့အကြောင်းကြောင့်ငါဖျားခင်ကျေးဇူးတော်ကိုအစဉ်ပြတ်ရှိမှန်းကြရှိမှန်း သူတို့ဘာဖြစ်လဲဝိညာဉ်စုကျေးဇူးတွေနဲ့ပြိုင်ဆိုင်နေကြတယ်ငါစုကျေးဇူးကလက်စုကျေးဇူးတွေပါပဲပုံမြင့်လက်စုကျေးဇူးကနေတယ်အဒါမှမဟုတ်ကြတော့စုကျေးဇူးတော့ရှိတယ်ကအတီးဒါကြောင့်ရှင်ဘောလူကပြောတဲ့အခါမှာကျွန်တော်ရန်သဘောချပြီးစောက်ဆရာဖြစ်တာရှိတယ်တစ်ကောစနစ်ပြီးရင်ကျွန်တော်ပြဿနာပြောလိုက်တာပါတစ်ကော73တစ်ကော74တစ်ကော7နဲ့တစ်ကော14မှာရှင်ဘောလူကစုကျေးဇူးအကြောင်းပြောတယ်ဗျာတစ်ကော73မှာတော့ဒီမေတ္တာတရားပြန်အပြီးအကြောင်းပြောတယ်ဗျာကျမ်းစာထဲမှာဆိုရင်ကဘာဦး30ခွန်ကဘာဦး38ကဘာဦး39ပြီးရင်တရားအခန်းကြီး24တရားအခန်းကြီး25တရားအခန်းကြီး26ဒီလိုဂျားအခန်းတွေကအရင်အရေးကြီးတယ်ဥပမာတစ်ကော7နဲ့တစ်ကော73အမျိုးသားတူတဲ့စုကျေးဇူးအကြောင်းပြောတဲ့အခန်းကြီးအခန်းကြားမှာဝိညာဉ်အသီးဖြစ်တဲ့ချစ်ချင်းမေတ္တာအကြောင်းပြောတဲ့တစ်ကော73ဝင်လာခြင်းပြပါပြောချင်တာလေမင်းတို့ကငါပေးထားတဲ့ဝိညာဉ်စုကျေးဇူးတွေကိုဝိညာဉ်အသီးနဲ့တွဲပြီးသုံးလို့ပြောချင်တာဝိညာဉ်အသီးနဲ့တွဲပြီးမသုံးလို့ကတော့တိဆောက်ရေးလည်းမဖြစ်ဘဲနဲ့ဝိညာဉ်စုကျေးဇူးတွေတိုက်ခိုက်ရေးအချင်းချင်းပြဿနာဖြစ်မှာနောက်ဒီမှာကဘာ30ခွန်မှာယောသအကြောင်းပြောတယ်ကဘာ39မှာယောသအကြောင်းပြောတယ်ကဘာ38မှာယောသအကိုယူဒအကြောင်းပြောတယ်ညီကိုနှစ်ယောက်လုံးနိုင်ငံခြားရောက်တာချင်းတူတယ်တစ်ယောက်ကနိုင်ငံခြားမှာဘာဖြစ်သွားလဲပြူလဲသွားတယ်တစ်ယောက်ကတော့နိုင်ငံခြားမှာဖြစ်တယ်ကောင်းစားတယ်နောက်124မှာဒါဝိဒ်ကိုရှောလူလိုက်တတ်တယ်ကာယကံကြောင့်126မှာဒါဝိဒ်ကိုရှောလူလိုက်တတ်တယ်ကာယကံကြောင့်125မှာနာဗလာကဒါဝိဒ်ကိုနှုတ်နဲ့ပြစ်ပါတယ်ဒါနဲ့လိုက်ခုတ်တဲ့နှစ်ချိန်လုံးကိုခွင့်လွှတ်နိုင်တဲ့ဒါဝိဒ်ဒီဗဇက်နဲ့ပြစ်မှာတဲ့ချိန်မှာတော့ဒါလူတွေကကိုချိတဲ့ရောက်စော်ကားတာဘာနဲ့စော်ကားတာကိုမခံနိုင်ဘူးနောက်ဗဇက်နဲ့မပြောနဲ့ကွာလက်နဲ့ပဲထိုးလိုက်အဲ့စကားနဲ့ကျွန်တော်ရောက်တဲ့ပုံမှာမြင်ဘူးလေဗျအိမ်ပွဲစားအမျိုးသမီးကပုပ်ပုပ်သေးလေးသူနဲ့ရန်ဖြစ်တဲ့ပွဲစားကြီးကဘာသာတော့ကြီးဒါပေမဲ့ဒီမိမကဒါနဲ့ချာပေါ်လူနဲ့ကြီးကြားတယ်စကားဘာလဲ ဆန်ချီ ထားတချို့ကစကားရပြောနိုင်တော့တလုံးချင်းပြက်တယ်
ကလုံးတွေကကြီးကြီးတယ်ကြီးတယ်ဝေးတယ်အာဟိုလိုခံနိုင်တော့ဟေးပေါ့ကြာဒါတော့ဘာလို့ချင်လဲစော်ကားချင်းမှာစကားနဲ့စော်ကားတာကိုသူခံနိုင်လေကိုထိတဲ့ရောက်ကရှောလူလူဓာတ်နဲ့လူ3000နဲ့ဓာတ်နဲ့လိုက်နေတဲ့လူကိုခွင့်လွှတ်တယ်တာဝိကအင်ကြီးလေးပဲဖျဲတာတော့ငါရတယ်ဒါမလားပေါ့လေဒါမှဆောက်ဘာလုပ်လဲရေရှတာဘာလုပ်လဲတပုံတော့လားတပုံကအမေသားတွေငါရဲ့သတိတွေဘာလို့ကြည့်ရမလဲကြက်တော့တာထွက်တာကဲယောက်ျားတိုင်းခါမှဓာတ်စီးစီဒီညမင်းကြီးဘာလုပ်လဲနာမနာနဲ့ယောက်ျားမှန်တယ်ဒီညဘာလုပ်လဲဘယ်လိုနဲ့တူလို့လဲဟိုအဘိဓေလာလို့ခေါ်တဲ့ဝิญဉ်အသီးလေးပေါ့နုညံ့သိမ်မွေးချင်းတော့ဒါသူ့ရဲ့နုညံ့သိမ်မွေးကဒါဝိရဲ့နှလုံးသားဘာလုပ်လဲဒီကမ္ဘာကြီးပြဖြစ်သွားတာဟုတ်တယ်ဒီမိမဘာလုပ်လဲပြောချင်တာဒါဝိလို့စစ်တိုက်လက်နဲ့နေတဲ့လာတဲ့လူတယောက်ကိုဘာနဲ့အနိုင်ယူသွားတာလဲဝิญဉ်အသီးနုညံ့သိမ်မွေးချင်းနဲ့အနိုင်ယူတာဒါကြောင့်မြင်တယ်အတင်းတော်ရဲ့ထဲမှာဝิญဉ်စုကျေးစုနဲ့သွားတဲ့အတင်းတော်နဲ့အသီးနဲ့သွားတဲ့အတင်းတော်ရေရှည်မှာအသီးနဲ့သွားတဲ့အတင်းတော်ကစီးတဲ့ရေဆဲတဲ့ကစင်းဝင်လာတဲ့ညအတင်းသားအားလုံးအဖိတ်စင်ပဲရှိရမှာလို့နိုင်တယ်ဝิญဉ်စုကျေးစုနဲ့သွားတဲ့အတင်းတော်တွေကတော့ကြောက်ချင်တယ်စုကျေးစုတစ်ခုတည်းကအားကိုးတယ်ဆိုရင်အတင်းတော်ကဝုန်းတိုင်းတော့မထားဘူးဒါပေမဲ့မှကြည့်လေတမန်တော်6မှာပြဿနာတက်တယ်လေကျွန်တော်တို့တည်းကဖတ်တာပါလေသပွဲနိုင်လို့ပြုချင်းမှုတင်နော်ဒီပြဿနာကိုရှင်ပေတုလို့ဖြေရှင်းတာဝิญဉ်စုကျေးစုချက်ဝิญဉ်အသီးနဲ့မလုပ်လိုက်တာလေဖြေရှင်းတာဒီနေရာမှာကခက်ကြမ်းကြမ်းလေးကြိုင်လိုက်တာဖြစ်တယ်အတင်းသားအများကြီးဆုံးရှုံးမှာဒါကြောင့်ကျွန်တော်မြင်တယ်ဝิญဉ်အသီးနဲ့ဝิญဉ်စုကျေးစုဒီတစ်ခုကတော့ကျွန်တော်ခဏခဏပြောဒါကဘာလဲလို့ဆိုလက်လက်ကိုင်အဖွဲ့အစည်းတစ်ခုကစခန်းတစ်ခုကိုသွားတိုက်တာနဲ့တူတယ်စုကျေးစုကသူကတိုက်ခိုက်ရတဲ့နဲ့သူကတော့တိဆောက်ရေးသူကသိမ့်ပိုက်ချပြီးသားနေနေတီတန့်အောင်ဘာလုပ်တာလဲထိန်းတာသူကတော့မဟုတ်ဘူးနေဘာလုပ်တာလဲနေချက်အတင်းတော်ဒီဝิญဉ်စုကျေးစုနဲ့နေပဲချက်ထွင်ရမယ်ရထားတဲ့နေပဲတွေပြန်လည်းမဆုံးရှုံးဖို့အတွက်ဝิญဉ်အသီးနဲ့ဘာလုပ်ဖို့လဲအဲ့ဒါကမျှဖို့တော့လုပ်တယ်ဗျာစုကျေးစုနဲ့နေနေကန်ချက်ပြီးတော့မှအသီးတုံတော့ဆိုတာမသိဘူးဆိုတော့ဖြစ်မယ်အဲ့ဒီနေနမိတ်ပြန်ဆုံးရှုံးမှာတဖြည်းဖြည်းနဲ့ပြန်ဆုံးရှုံးမှာဒါကြောင့်ကျွန်တော်ပြန်ပြောရဆိုရင်ဝิญဉ်စုကျေးစုနဲ့ပတ်သက်တဲ့ခြားနားချက်တစ်ခုကိုကျွန်တော်ဒီနေ့ဆွေးနွေးခဲ့ပါတယ်စွန့်ရည်တတိနဲ့စုကျေးစုမတူပါဝิญဉ်အသီးနဲ့စုကျေးစုပါဖြစ်တယ်မတူပါမနေ့ကတည်းကသဘောတဘာဝတွေကျွန်တော်လေ့လာရအောင်ဒီနေ့တော့ပြောချင်တာတော့အချိန်ကကျွန်တော်အိမ်ကနေလမ်းမှာထားတဲ့သင်ခန်းစာလေးရှိရနော်ကျွန်တော်မဖန် print out လုပ်လို့ရရင်တော့ကျွန်တော်ချင်းတယ်အမြင်မဖြစ်ရမယ်ကျွန်တော်မဖန်တော့အဲ့ဒါလေးဟိုပါစုကျေးစုလေးဆိုတော့စာရဲထုတ်လို့ရရင်ကျွန်တော်ဒီညကြည့်ကြည့်မယ်အခုကျွန်တော်ဝင်နေတယ်ဒီမှာစာရဲထုတ်ဖို့ကိုကျွန်တော်ရဲ့ဖုန်းထဲမှာရွှေ့ပေးလိုက်ပြီးတော့เนาะအဲ့လိုလုပ်လိုက်တော့ဒါမှမဟုတ်ကျွန်တော် Messenger ထဲကပို့လိုက်ပြီးတော့เนาะဟုတ်ပြီဒါဆိုရင်ကျွန်တော်ဒီညမှာတော့ကျွန်တော်နဲ့ပဲကျွန်တော်သင်ခန်းစာသုံးသပ်ပေးချင်ပါတယ်ရတဲ့မောင်ပြန်ရှင်းကောင်းပြီးပါပြီဟုတ်ကဲ့နောက်ဆက်တော့ရအောင်အဖဖျားကျေးဇူးတင်တယ်ကျွန်တော်ကိုချီးမွမ်းပါတယ်ဒီနေ့ညမှာတန်ရှင်းသောဝိညာဉ်တော်နဲ့ဝိညာဉ်စုကျေးဇူးဆိုတဲ့ခေါင်းစဉ်အောက်မှာကိုရှင်ဖျားခြားနာချက်တွေကိုလေ့လာသင်ပြီးတော့ကြောင့်ကျေးဇူးတင်တယ်ဝိညာဉ်စုကျေးဇူးနဲ့စွန့်ရည်တတိမတူညီတဲ့အကြောင်းဝိညာဉ်စုကျေးဇူးနဲ့ဝိညာဉ်အတိမတူညီတဲ့အကြောင်းဒါတို့ခြားနာမှုတွေကိုလေ့လာသင်ပြီးတော့ကြောင့်ကျေးဇူးတင်တယ်မနေ့ကမှာဝိညာဉ်စုကျေးဇူးအမျိုးအစားတွေနဲ့ဝိညာဉ်စုကျေးဇူးရဲ့သဘောတဘာဝတွေကိုဆက်လက်လေ့လာနိုင်ဖို့တတ်တာဒီကိုပြန်ရှင်းမစားပါကြီးမားတဲ့ကောင်းကြီးမင်္ဂလာဖြစ်စေပါမနေ့ကမှာပြုလုပ်တဲ့သင်တန်းပေါ်မှာလည်းပြန်ရှင်းလမ်းပြပါသုံးသင်ပါလက်တော်မှာသာလို့ချင်းတိုင်းကိုစက္ကတ်တယ်ဒါတော့မှပို့ဆောင်တဲ့ဘုရားတန်းတဲ့ခီးစမှာလည်းမဆာမှာဖြစ်လို့လည်းကျေးဇူးတင်တယ်အလုံးစုံနဲ့အနန္တတဲ့ခါမှာယေရှုပြိုင်တဲ့တော်လာမှာလိုက်ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်နဲ့စက္ကတ်အနံပါတယ်ဘုရားသာတော်မြတ်စွာဘုရားရှင်အာမင်